爱挂两木两面。中国爱挂两木是吧？爸，我爸不拿爱挂的，我爸看爱挂两木。来，外不需要你过，你要爱爹哩。不会哈。啊妈，软木木是，我外边出来一个，软木。不玩嘞，搁可老困难了，困难了。啊，都你过，你爱多啊说，都老难的。那谁来？那喏，爱爹先买喏，妈软木必须要娘爱对人啊，莫。哎呀，他那都原来原来来看的哩。嗯，来点钢。在哪路呢？亚维路，哎呀。不要笑嘞，再笑嘞。哎，笑还蛮好。笑了都冒了，没嘛，一样的路线了。哎，跟哪路笑？哎，没笑。Hello， 刚笑他为的干啦，都乱了哟。哎妈，光笑那么白个。嗯，这么过来钱啊，不拉讲来说，这么过来钱啊，这么这边没啦。嗯，你来吧。啊，我啊，把呀，阿毛太厉害。先了嘛，大爷，阿太呢？阿太没先来得，看哪里？阿太到那些当年去，没先来得，我偷的偷的呀。西北嘞，路嘞，往南边嘞，路嘞，然后不嘞，路啦路啦，人家嘞到那些当，伢一边，阿哈的阿边有嘞。哦，想偷到嘞么？公奶，其实的呀，都阿路伢多，比呀偷到比乌沙包出来，但没乌沙个那个，伢那家光顾了没？其实，所以伢讲呐，他们过来钱伢讲呐，过来钱嘞，苦钱你不来钱嘛，到那嘛哩，伢大来哩就出钱少哩多哩，么出外那哩，哦出钱伢大来说，你家没事来包了哩，我请你来包，我请你来吃的对了，哎伢讲嘞。啊，过来这样，我白天我老过，到了没有了喏，白可能买米了，拿袋米了，拿别米算嘞。白老在那个那头那倒不来说，白老在哪里没来说，龙王别嘞，是别下来些，喏，龙王我嘛哩，啊，先搞不了嘛，是别啊买嘞，哦，就打嘞，打打嘞，对啦，啊打一下嘞，几，你妈怎么今天哪，明天哪，婆爷我领两毛，你妈三块领两，你妈也讲那三块嘞，四元嘞。ตัวน่าเอากันเลยเดี๋ยวเราตัวน่าเอซีเรียเอพิลูเช่มาชาเลมิโยไอซังคนตรงนั้นทำยังไงเลยป้าว่าเลี้ยงยำลูกไม่กัดดีกว่าแล้วว่ามันเลวโน้ไม่กัดป้าหนีลิเทไลเจนักข่าวมามาสู้ทางนักข่าวเนี่ยลูกเนี่ยมาสู้ผิวโอ้ไล่เลื่อนเนี่ยเชยไล่เลื่อนมาเอาเชยนั่งเลื่อนเนี่ยเชยลูกป่วยเจ็บป่วยตายไปสู้ผิวแต่เจ้าเนี่ยเชยกลัวฝันเนี่ยมีอะไรนักข่าวได้เนี่ยเนี่ยนะคะนี่สูรุษเองนะคะได้พัดดีไปเลยแรงได้แต่กว่าเนี่ยเช่าเลยเปล่าเลยอันนี้มีสูรุษแกจะมาว่าลิไอเดียที่มาย้ายอันนั่งมาปงยาไปใส่ชิ้นหน้าใส่ชิ้นหน้าใส่มาไอเดียเจนนี่เนาะอ๋อลงนี่มาต้องนี่อะเจนนี่เอ๊ะคุณใส่ยังไงเลยมาเช่นไหนดีอะคุณดีหาเช่นอะไรจะเอาไอชิ้นใส่ยังหาเช่นมาอะคุณใส่ยังหาตัวไม่ตัวไปใส่คนละเดียวเดี๋ยวเองเลยเขาจะมาสรุปที่เกี่ยวกับอเมริกาตามเลยพี่มาคุยเรื่องลงเลยสุดที่ทำมาลูกกาเลยย้ายลูกดอลลี่มาให้มาเก่าแล้วไปทีไรนู่นไหนทีไรทีไรเท่าไหร่นี่กูผมพร้อมอยู่ทีไรหรอกมาเอาทีไรหรอกทีไรเนี่ยว้าเขาเยอะมากเลยแต่การนั้นเนี่ยห่าเลยตอนไลน์มาเก่ามาสรุปห่าเลยย้ายว้าผู้ดูการเนี่ยค่ะทีดาเลยอะทีดาเนี่ยแบบเราไม่ยังเนี่ยกูจะไปเท่าไรทีดาเนี่ยเออสอดมาที่พิซซี่เลยใช่ปะไอ้ลุยท่าไอ้ลุยไอ้มาไอ้เอาเทย์พิซซี่เลยไอ้ลุยยาพยานี่ท้อยาพยานี่ท้อแค่ลีดกูบอกเนาะเออโอเคจิมาว่าลีพยาไปไหมแต่ก้องชอบค่ะทุยเชยเพนี่เออพี่อะไรบุกอะไรมาเขาเชื่อสิแล้วกองตรงน่ะเดี๋ยวก็มันอะไรล่ะเอาบ้าไหมใช่ไหมพี่เอาไม่เอาไหมจะเป็นได้ไม่เลยเขาเชื่อพี่เขาก็มาไอ้ยันนี่เขาเชื่อกูเราน้องไม่เข้ากูกูเราไม่เข้ากูว่าเราพี่มันใส่เส้นอะวะใส่ยาพระมังสวิรัติใส่ถ้ามาอุดมต้องสั่งงานแล้วก็มาเพิ่งเกิดสายกูเช่นน่ะไอ้ผมบอกแล้วไม่กูไอ้มาตุ๊บตุ๊บไปเกี่ยวกับอะไรนี่
几天了都没洗头。没洗头的话，来过当下风来，哦两个，宝宝，温度过来自己。我铺垫起来了。哎，我去。宝妈。宝妈。哎，阿婆嘛，带起来了，带带鱼。啊，爸，别说他看来了。爸，阿婆去了。阿姐，老张。阿顿他。没事的。哎呀。阿婆带了礼物了。别说。阿爸，三年三年阿买了一个，搞三年。喂。三年。搞了。阿婆嘛，搞了阿姑嘛，这边热到那边那个布啊。这边来搞大爷来搞好点路，没，妈别给你呀，你妈你也别别动的，俺老百姓接受吧，妈。外面的你们的，俺没理不往好的，俺没理的。刚我在当里头，刚我在当里头，真的，嗨 ，hello， 比利亚。你是忙活这边去的？这边我没得你那里边贵啊吧？那这边的是高高贵。别没了，看来这边是高的高老嘛，高小孩不了苗，不嘞。怕你那时候那边不路，那边不，怕你来不会路来不路。高小孩嘛，这啊老忙活嘛，抢了么抢不拿，我来讲那边。这边大高呢，这边大高呢，这边来么接布，啊偏那块来么接布，他妈过来清理到到，连连教室了的，哎过来清理点皮，也是偏那来么接啦，啊了没有，撇到喏，没尿布，没尿布，没尿布，这边没尿布，连着了没尿布，裤裆子呢，裆没洗的了，尿布，裆子里没尿布，哪里都洗没来么，他妈过来清一双，对着路没尿的，对啦，对了，阿妈那个是路线，公文的呀。好忙的嘞，没人尿我嘞，瓜皮的，干什么？是狗来狗来断嘛呢？是尿的尿来断嘛？是尿的，是尿是二斤嘛？是不呀？没嘞，喏 ，OK， 六六八妹，哼哼哼，你看看是啊，别啥别啊，没那么多，慢一点，那到底一个人吃死啊嘞？一个人那。给嘛好干不然，哎嘞呀嘞，比比，哦，奶奶嘞，我嘛，阿那拜拜嘞，是啦，哦，我拜嘛拜，我那养妹妹，那他嘞就比如，你当初养那一点，嘛，就是呀，那高那的，他嘞就比如话，把养妹妹，这是呀嘞，他嘛其他嘞，阿龙啊，过来的烟刚到，那他龙啊，阿那啥龙啊嘛拜，那拜拜就比谁小妹妹，那么拜嘛拜的路，阿拜拜路咋的？哎，没有说不行，阿当乖，阿在写。超大我了，养路亚嘞，多啊的嘛，我啊的呢，喏，哎那龙队嘞，哎那龙队有的嘛，九啊嘞，九啊嘞，哎呀，那九两把多，九啊嘞，那九两把，喏，他那里公文是路线，李大老养的，他东山的嘛，七位，喏，东山七大那龙队，啊，龙啊，那三把包呢，比如啊，到讲了啊，这点呢，比如比心里啊，你还。偏的路比到那里那样不一样咯，比如啊，新郎嘛，你到那干的，喏，他比较，那表现说话都小脑壳没用样嘛，喏，对嘛？地主啊，地主嘛，来旅游的，那老板，喏，一家来到来几号岗位，老板，多少个里呢？喏，东到朝朝，东在朝那龙队里吧，留的来干旅游的，喏，二家朝的呀，是阿公来到是话，你先阿公的号岗位那样喏，凡是来你们好工喏，对嘛？一家的老板的喏，老板我嘛一家，主啊的东主郎，那主郎嘛。那嘛，酒的起码得酒，起码得酒，酒的啊啥，那我开车的也买的，起码酒比阿弟的酒那酒，酒那酒棒的喏，酒那酒呢，哎那龙东到草场，起码到这呢，阿妹哩吃死阿哩喏，那里吧，那龙队哩，那龙队嘛，东到上面上面喏，得了，现在我话喏，阿对样来着，啥味道嘛喏，恁那哩，我白拿了白了，白拿了白了，行了，不得多了，到过那恁那里来养我们喏。他那个叫就是呀，不啊，养活嘛嘛，你当我来养你呀，养活嘛是的，你把他们天天先买了养活是哦，公龙养活喏，就往那猪上绑嘛，喏，猪那猪绑没，哎个嘞，那龙绑没，到这里绑没，都在吃，这要不要嘛？不弄喏，阿妈都打冰都行，你妈身体大不也都哦，花样嘛喏，比如阿天嘛，弟阿天嘛啥，这个里呢吃是呀，这个过来的呀，龙阿面来呢吃是呀，留嘞，留嘞。东道桥啊，马路嘞，马一山嘛到起来。东道桥是路线，凡是有马龙啊，凡是不要嘛，他好讲不然，
เนาะฮาวกาแบรนด์เนี่ยปิสีนี่เนาะตะแหน่นี้เนี่ยหว่าย่างไปถ่าเนาะถ่านี้ดิถ่านี้งาลูกหว่าเล็บสอบไปเนาะเย็นน่ะเปียกวนถ่านี้ล่ะอตาเลอีเนี่ยใจมาฮะหว่าเอาเพียงมาตะแกลูกออกเพียงเล็บสอบไปไล่ค่ะเนาะอ่ะไอ้มาลาคือตอนจะอแยแต่เนี่ยဟုတ်တယ်อ่ะโกโก้ถွေးอ่ะซีบิ้วต้ายมาอย่างมาเนาะแต่เล่ซีมาอะยังมาลาเว้ยเนี่ยตะชาลูกยาลาไว้ยาต้องมาซื้อเนาะเต36อแยแต่ต้องอ่าแต่เล่ซีบิ้วลาเว้ยเนาะ36ก็ลงหว่าถ่าอ่ะนี่อติชัดๆเนาะเตยนี่ดูมาถ้าอกอติติอยู่เนาะอม่าโหอติติมาอม่าด่าเนเน่ชูนายนาโหลด่าลงว่าไม่นาวะคือลงว่าเนาะซิมิลาร์ด้วยเนาะ36,000เลยพี่อะยิงเสียดาไม่ชื่ออะคืออะยิงเสีย38ชื่อเนาะกองเปียจองอะยิงเสีย38เนาะอะไรเนี่ยชุดเสียเลยโจ้เนี่ยโจ้ออกไปอะเตยนี่ตะแกลงว่าตันเนาะนอกแห่จริงจ้อไปชื่อมั้ยเนาะอะยิงเสีย38ตากูก็ได้เนาะตะแกตะแกอะยิงตันเนาะอะยิงตันมาเลย36อะนักเล็กอยู่มั้ยล่ะเนาะด่านี่ဆို Channel X Square ปုံแบบนี้ติล่ะตะแกတော့อ๋อ channel ไอ้สวยอ่ะปုံมันดาเลโหหัวตะนี่ซิบิตั้วไปเนาะเออแล้วส่องไปเนาะอ๋อติดละละละชื่อเสียนะเนาะอ๋อซิบิตั้วมายามเหมือนเต้ซิบิตั้วมายามเนาะซิบิตั้วมายามเหมือนหัวนี่บะบีปုံมันเนาะแม้ผ่าลงจะหมอบแม้ผ่าลงจะอะมะเนาะนี่อลุติกูเลเปาะเลยเป้ยเดี๋ยวให้ไปไล่ชินน่ะนี่กูอ่ะสุขทาพี่ตากูหลูเลยไปเหมือนหลูกูอ่ะก็ไม่อ้าติลูกอ่ะแม่อะคูดินี่บะบีบาผิดแต่ဆိုလို့ရှင်บะบีไอ้ตองลงไปผောက်ไปมั้ยเนาะอะคูรอเสร็จไม่หุบเตยย้อมล่ะไม่ย้อมรู้ရှင်ผောက်ไปมั้ยเนาะอ่าဒီมาแชร์ปอเนี่ยตูวินอ่ะนาได้ตูนี่บะบีไม่ผောက်ไปมั้ยเนาะแชร์ปอได้ดูเนาะอ่าบะบีไม่ผောက်ไปมั้ยบะบีเล่นสองนี่ตีสิเนาะไม่ใช่รู้ရှင်มั้ยบีอืมโหไม่ผောက်ไปมาแชร์ให้เนาะไม่อยากเนาะโอเคโกโก้ทริปซีบีตาไปเนาะห่อๆเนาะอ่ะดูเล่นสองไปแท้ๆน่ะอะยังแล้วไม่จี้ว่าปู่อ่ะเตียนဟုတ်မမမမရာတော့ဆိုအဲ့လိုမျိုးလေးပြလို့ရကျိုးလဲထက်မှာပါလာเนาะရမ်းတန်ဟုတ်တယ်မမရာမသူအသေးလေးပြလိုက်ပါပါလာလို့ပြလိုက်သူလူငယ်လေးဆိုနော်သူလက်ပါဒါလေးကအနာပါမှာကြောက်တာလေးအနာပိုင်အားနာမရောချင်းအနာတော့မဟုတ်ဘူးဒါတစ်ချက်ပဲဘာမှကျန်တာတော့မမဖြစ်ဘူးဒါလေးရမွေးမှာခဏလေးเนาะဒါလေးကိုကိုထက်စီပီသွားပြီเนาะဒီမှာဒါလေးကဒီလိုเนาะဒီမှာကြည့်အောင်ဒါသူကလေအမေ channel ဟိုဟာဒါလေးလိုချင်တယ်ဆိုရင်ဟိုဟာပဲယူดาเลียนี่หัวนี่ดีนาลิตะเฉ่บ่มาเราบ่ฮู้พี่ตะไคบ่ก่อนนี่เปียวออกมาเนาะอลิกะเป็ดขึ้นมาสิล่ะอ๋ออลิกะนี่สิอย่ายังมาพี่แล้วดีมาดาเลียตะเฉ่ดาเลียตะเฉ่เป้ดาบิอนาลุเทียนอ่ะจันนารากูบ่เทียนอ่ะเนาะดาเลียลุเทียนเลยส่วน2,000กว่าเป้ไปเนาะหัวพี่ลุตะไคเป้หัวจู้ดิไอ้ดิอกอกเนาะดาบะดาดาดิเราพ่อมาตีอ่ะบ่ฮู้อติเนาะดาบิดาดีนาลิตะเฉ่เป้พี่เปียวยောက်เนี่ยเนาะจันแน่เนี่ยเราลงมาบ่อนาสาลงมาบ่ရှိอยู่เนาะดาฉันแน่ไอ้สไปเยอร์ปုံเลยดิแล้วว่าฉันแท้มาถั่วแต่ไอ้ปုံสันမျိုး2,000กว่าไปอยู่เต็มเนาะโกโก้ทิ้งสิไปล่ะเนาะဟုတ်တယ်အမမနေ့ကဟုတ်တယ်ညီမလေးအမဒီနေ့ကဘိုင်းနဲ့မဟုတ်လို့မနေ့ကကြတော့အမဟိုဘီလီယံလေးမွေးပြီးပြီလေဘိုင်းနဲ့ကြအမမသိဘူးမလုံးနိုင်ညီမလေးအဲ့ကြအမဖန်လေးမသိတယ်အမဝင်းရတယ်ညီမလေးမသိတယ်အမကလေးမွေးပြီးအမပေးလဲပေးလဲပေးလဲပေးမယ်အလုံးလဲလုံးမယ်အကုန်လုံးမှာညီမလေးစိတ်မပူနဲ့အမပေးမှာပေးဖို့တော့မွေးခွာလာတယ်ဒီနေ့ဒီတစ်ခေါက်ဖန်တကူတာအမပြစ်နိုင်ดูเจ้าหมาเลยไม่กลัวสิล่ะเจ้าหมาเลยไม่กลัวไม่ชินน่ะทีนี้ล่ะที่มาป่ะป่ะลงสิอยู่ว่ามาที่มาปิสิไอ้มาไอ้มาล่ะจี้แล้วลูเราไม่ถ่ายอ่ะเลยสาจี้ไล่ปิสิดิโอจี้ไล่ปิสิดิโอจี้ไล่เนาะปิสิดิโอมาดอกบัวขนาดคุณเต็มๆเนี่ยสอไอ้ดิดิมาจี้อ่ะเข้าบ่มาดิไอ้ดิฉิเตะไอ้มาอะมานอกมาไอ้ดิมาอะโหมายางมาไอ้ดิไอ้ดิอันตรายที่มาไอ้ดิป่องเนี่ยเว้ยပြောจังน่ะอะมาอ่ะนี่ปิสิริอ่ะเลยอกกถ้วยสิบีลาไปเนาะ2,000กว่าเอาสิบีลาไปล่ะฮะๆหมอลูกไปพี่แล้วโหอ่ะเลยไม่ลงไหนรู้ติล่ะเพราะอม่าอ่ะพี่ตะชาซุบไว้อ่ะอันตรายสิเตียสอก่อนนี่กูพี่อม่าตายไหนซุบไว้ลุงมือเยจ๊ะมาเยอธิกจ๊ะมาไม่ก้าวน่ะแต่รู้เลยติล่ะอธิกอ่ะนี่จ๊ะมาม้อล่ะอกกพี่ขนาดให้ลงมายะเตม้อนี่อะกูลงอะหลุဖြင့်ยันนายเอาล่ะตะนายทะนายอ่ะดูเลยอ่ะเปียลูกแล้วก็สมมุติเลยติล่ะอม่ารู้อ่ะจ๋าบุยอ่ะเลยสกาเลยตะกงပြောอ่ะไอ้มาเลยม้อเล่นน่ะเนี่ยกูไม่มีอ่ะกูกูชื่ออีนสกาล่ะပြောတာตะนาเยไอ้มาตะนาลูกเนาะจม่าเนี่ยผิดปုံซ้ําซ้อนป่วยซีได้ช่องลูกมองลิเนี่ยส่งตะลิตอดတော့မဟုတ်ဘူးပေါ့เนาะเมซินมันตะลาหมดอ่ะเนาะแท้เมซินเอมิลี่งาบดุแล้วลูกมันตะลาหมดว่ะสมมุติเมซินสมมุติงาบดุแล้วลูกงาจม่าเลยสิบิแล้ววันตาเลยก๋วยเนาะวันตาเลยเยฟิวอ่ะมวยอ่ะเต๋อเลยมาเฮ้มาไปที่ตะลองอ่ะไปคลีปูไก่เป้เจ๊ไอ้เนี่ยก้าวแล้วไม่ก้าวแล้วไปไปไปดอกเปี่ยวเนาะ
โอเคอ๋อညီမလေးဖုန်းပြတော့မလဲနေပတ်စံနေလဲလွှဲအများကြီးအပ်ပြရချင်းပါလေအမေကလေးအဲ့ဒီမင်းညာဟုတ်လားတင်းတင်းပတ်ကိုနော်ပြည့်စည်ရများလဲညီမလေးငါတို့ခုနကတော့တပ်ပို့တော့မငါညီမကိုခေါ်ဘန်ကောက်သွားပြီးတော့အဲ့လိုဖြစ်တယ်မမူငါပြောငါနောက်လည်းပါဘာကောင်းအာစီမျိုးနှစ်ပေါင်းရဘူးရလဲလို့အဲ့ဒါအကုန်ရပြီတူတူရသွားပြီတူတူရတာဘာလို့လဲနောက်ကျသွားပြီသူစုနောက်ကျရတဲ့အဲ့ကြောင့်အဲ့ဆိုဒီမှာဘင်းနာတန်းစီထားလိုက်ပြီးကလေးတခါရငွေလုံးမပြန်ထုတ်မဟွာလေတခါရငွေလွှဲတော့ဘလို့အဲ့ငွေချနေမထားဘူးအေးရှင်းညလို့တန်တန်လေးရောက်တော့ငွေချနေမထားဘူးတော့တစ်ဖက်နဲ့ဆင့်ကျိုးပြောမေတ္တာရက်ခံတယ်ဘယ်ဘက်ကလေးချစ်ပါနော်ချစ်ပါဆိုတာဘဘိုက်မချင်းနဲ့ကလေးတွေကိုကလေးတွေကပြည့်မရှိဘူးလေနော်ကလေးအမြန်လေးစစ်ပြီးလာပြီးတော့ကွန်ဖာငွေလွဲငွေလွဲရန်ကုန်ဆိုလဲရန်ကုန်ရောင်းငွေချေကျန်တာတွေကငွေလွဲအဲ့လိုမှနော်ကျွန်တော်ဆိုကျမလေးဘိုက်နဲ့တစ်ခါတစ်ခါမလွှဲနိုင်လို့ပါရှင်ကျမတကယ်တောင်းမှာကျမနော်ချစ်တယ်နော်ကို့အမညီမတွေငွေသေးဘူးနော်ကဲအဲ့လိုလေဟဲ့ဒါလေးလည်းလှတယ်ကွယ်ချစ်စီကကို့ဟာကို့ဘေးနဲ့ဟလာကိုကိုမေးလာအော်ကိုမေးကဘာလို့လဲလို့နောက်တယ်တော့ငါကောတော့ကိုကြီးရေတမီးမွေးသေးဘူးနှစ်လမကြိုက်မွေးရင်ကိုကြီးတို့မှလည်းမလာရင်တမီးငိုမှာနော်အဲဘလို့ကိုမေးကိုမေးတို့မိုင်းနိုင်ရှင်တော့တမီးမွေးလို့မလာရင်တမီးကအဲငိုမှာကိုတော့ခပါလေလာရင်လေကိုမိုင်းကိုကိုဘယ်တော့ချက်ဖို့ကောင်းလဲရန်လိုက်စေးကနေပြန်လာပြီးတော့အဲ့ဒါမိုင်းနဲ့ကိုကြီးနဲ့လာကျေးဇူးတင်ပါတယ်ညီမလေးလူကလေးမွေးတော့ကအာမဖြစ်တာကျေးဇူးတင်ပါတယ်နော်ကဲအဲ့တော့ဟိုကဘာလဲနေအောင်ဒီဥစ္စာလေးအဖြူလေးအဖြူလေးကဒီလိုလဲကင်လို့ရတယ်ဒီမှာကြည့်အောင်ဒီလိုလေးကျိုးနဲ့လဲလဲလို့ရတယ်ဒီလိုလေးနော်ဒါလေးကိုဒါလေးကြတော့သူကအာအော်သူနှလုံးထဲပါရယ်ဒါလေးဆိုလို့ဟိုကပဲယူ20နဲ့မှ8ပဲယူလိုက်တော့နော်သူကအဖြူလေးမဟုတ်လို့နော်နော်အဖြူဒီမှာနှလုံးထဲသူကကြတာဒီလိုမျိုးလေးခုနဟာလေးကတော့ချိန်လေးပါပါတယ်သူအိတ်ကလဲတာအပြည့်သူကလဲတာအပြည့်တော့မဟုတ်ဘူးသူကဒီလိုအသားလေးနဲ့ဒါမှမဟုတ်လေးပြင်ပြမယ်နော်ဒီလိုလဲကင်လို့ရတယ်ကျိုးဒီလိုလဲကင်လို့ရမယ်လိုရလက်ဆဲလို့ရတယ်ပြီးတော့ကျိုးလဲလွယ်လေးရတယ်နော်ကျိုးလဲပါတယ်ကျိုးကအတူရှင်လုပ်လို့ရတယ်နော်အတူကြီးမဟုတ်ဘူးနော်ပြီးတော့သူတို့နှလုံးသွင်း28ပဲယူနော်ဒါပဲပြီးရားရတာနောက်ကအတမလေးတွေညီမမကချစ်ညီမလေးမိုင်းရချစ်တယ်ငါညီမလေးဖုံးပြတော့မယင်နဲ့မှမြင်းနဲ့ဖုံးပြတော့ဖုံးပြတော့အိမ်မက်တော်မှတ်တယ်အများကြီးဝယ်တော့လေငါညီမတကယ်တကယ်အမားရတကယ်ပဲအမားတကယ်ပဲအဲ့ညီထလာလေးတွေ့လေဟဲ့ငါညီမဖုံးပြတော့အပိမပြလိုက်ပြလိုက်မင်းကဖုံးပြီးတော့ပြလိုက်ပုံပြီးလဲအမကလည်းလှလာလေးပဲတိုက်တာအေးမိုင်းဟိုကပတ်စံလွှဲပြန်ပတ်စံရှည်ပြီးလွှဲပြတာယူရီယာမဆာမတခြားလာရောက်ပြီလို့ဟိုကဗာလဲပတ်စံလွှဲပေးမယ်လို့လိုက်နေတယ်လို့နော်အအမကလေငါဖုံးပြီးတော့ပြဟဲ့အာအညီမနဲ့လိုက်ပါသူဆိုကြိုက်ပါအမအဲ့လိုလေးဒီလားငါညီမလေးနာမည်ရေးရွတ်တာနော်ကဲဒါလေးကနှလုံးတွဲသူကလည်းထဲမှာတစ်လုံးနှလုံးပါတယ်နော်မနှလုံးတွဲပါကျိုးကျိုးရှင်လဲပါမယ်ဒီမျိုးလည်းလေးကကျိုးကလေအာ28ကစပီတာပဲနော်ဝီတာရှင်းတာမဟုတ်လို့နော်အစ်တတင်လို့မှာနော်ဒါလေးချက်စီရဒါလေးချက်စီရလေဒီမှာအတွင်းမှာဒီလိုလေးဒီလိုကင်လဲရရဲဒါကလေဒီလိုကင်လဲရရဲနော်ပြီးရဲမှာနော်ကျိုးနှစ်အိတ်နောက်တိတ်ပါမှာနော်ပြီးလို့ရှင်ကျိုးလေးနဲ့လည်းဒီလိုလဲလို့ရတယ်ဒီမှာဒီမှာကျိုးနဲ့အဲ့လိုလဲလို့ရနော်ကျိုးနဲ့အဲ့လိုလဲလို့ရဟဲ့သွားပြီငါထင်တယ်အာဟာတော်သေးရဲ့မော်ရဲ့မီးလေးမီးပါပိတ်တော့တော့ပါရှင်းချက်လောက်ချာမီးပြတ်သွားတာဘောကရှင်းမီးပြတ်သွားတာနာနော်မီးပြတ်ပါတမလေးနှစ်ယောက်မမေချစ်ပါတယ်ရှင်နဲ့အာကျေးဇူးပါစီဗီ28ကစီမြန်လာရမယ်နော်မီးပြတ်သွားမီးရဲ့အဲ့လိုဟောလည်းပြင်ရကြဟောဘကမရဒီမီးနဲ့ရပါတယ်ရဟောဖွင့်လို့ဟောဖွင့်တော့ရဒီမီးနဲ့ရမမရဘူးထင်လို့ရနော်အသက်ဟောလည်းအမအဲ့လိုမျိုးအဲ့ဒီကအဆုံးမဲအမရောင်းမွေးမှာအသက်လေးအမကွာလေးဆိုင်ခပဆိုင်ဟုတ်ကငါရကောကဆိုင်ကိုရှင်းတာမို့လို့เนาะမမပပီတိုးရှိလားညီမလေးရဲ့မမပပါရှိရဲ့လို့ဖုန်းလိုက်เนาะတစ်ဆက်ချက်ကတယောက်ပဲရမယ်စီပီသွားပြင်เนาะဒီမှာတယောက်ပဲရမယ်เนาะခိုင်းရလဲခိုင်းလို့ရတယ်ကျိုးရလဲလွယ်လေးရအဲ့ကနှလုံးပါ28ပဲယူเนาะဒါပဲကဘယ်မှာဒီချက်မကအများကြီးအော်ညီမလေးဟန်ဆယ်စောင်းဦးအမ80ပါလားဆိုတော့ညီမကြည့်လာအောင်မယ်အဲ့80ရေဆိုရင် 80 ရေရှိရအဲ့ဘက်က80ယူဒီလိုပါမယ်တဲ့ဒါလေးယူမယ်ဆိုရင်ဟိုဘက်ပဲယူဒီခရစ်စတင်တာရောဒီလိုမျိုး तू อ่ะ तू อ่ะဈေးပါတယ်ဒါလေး2000ကိုပဲယူသေးလိမ့်မတော်တာမြစ်ဆန်ကျေးဇူးပါတဲ့လေးဟာဆက်စောင်းညီမလေးလွှင့်ချင်2000ကိုပဲယူလိုက်တော့အမဒါရီကအမဝယ်အရင်ဈေးက3000ကိုကျော်တာဒါမှ4000ချော်ကွန်တရီရောင်းလိုက်ရတာဒါထက်ဈေးပါတယ်တော့ဒီမှာဈေးပါတယ်ဒါကိုခီးဆောင်အိတ်ပုံစံတော့လိုက်ရတယ်တော့ဒီမှာခီးပါတယ်တော့ဆိုဒီအိတ်ကအမပြောင်းဝယ်တော့ဒီဈေးနဲ့မရတော့အမအိတ်ဒီအရင်မြောက်ဆိတ်ရှုပ်မှာမဟုတ်
အမလည်းအဲ့လိုစိတ်ရှုပ်မခံခြင်းကိုသိရမလားအဲ့ဒါကြောင့်နော်နိုင်လေးလှလို့မမဟုတ်တယ်ချင်းချင်းမလေးဒါလေးကဟုတ်တယ်မိုက်ခဲခိုးလို့ထင်တယ်အမဟိုကဟိုးရင်လည်းအမအညိုလေးကြိုက်လို့အဲ့ဝယ်ထားတာအဲ့ဒါ၄သိန်းလားမသိပေးရတယ်ထင်တယ်၄သိန်း၄သိန်းလားမသိကြာပြီသမီးရဲ့ဒါလေးမိုက်ခဲခိုးကအဲ့ဒီစကောက်နဲ့ရလို့အမလည်းဟာလည်းစောင်းချင်းချင်းမလေးဒါလေးဒီလိုအိမ်မျိုးအကြီးဒါဆိုခီးပါရသွားလို့ရှင်မိုက်တယ်နော်ဟိုမှခဏလောက်ပြ1000ကိုပဲပြောရတာနော်1000ကိုပဲယူလိုက်တော့နော်အမနည်းနည်းနောက်ဆုံး1000ကိုပဲယူလိုက်တော့ဒီလားနော်ဒီမှာအထက်မှာဈေးပါရယ်သူကဒီမှာဒါဆိုလို့ရှင်ညီမလေးရဲ့ဒီ Dior ရဲ့ Inspire ရဲ့တော့ကိုရောင်းချတာကွဲဒီမှာ Dior Dior Inspire ရဲ့တဲလေးရယ်နော်နောက်ခါကျရင်လေအဲ့လိုနိုင်ရေးပါရယ်မိုင်းရောင်းမှာဘယ်လောက်ပါဟဲ့ကြည်ရောင်းကျင်တယ်1000ကိုယူမယ်ရှင်တော့ဘာဟုတ်ပြောနေတာအဲ့တော့ဟွာဗာလဲဟွာကိုမေးတာဟွာကိုမေးတာသူမိမချားလို့ရမှာဟွာမေးလို့ဟာကဲစောင်းအမောက်ရောင်းလဲကောင်မလေးလေအဲ့ကြောင့်သူ့အမရကြည့်လိုက်တာသူယူမယ်သူယူမယ်ဆိုယူ2000ကျပ်နဲ့သူမိမချားကတ်စတမရမှာဆိုအမဒီကတ်စတမရောင်းနေကြဆိုတိလဲတိလဲအဲ့အကြီးလေးပြမယ်တဲ့လေခဏလေးနော်အကြီးသေးရှင်အကုန်ပြမယ်နော်2000ကျပ်တော့အရန်ကိုတက်သွားပြီကွယ်တကယ်ဒီမှာနော်ဒီမှာဒါဒါဟွာနော်အာတကယ်လို့ဒီမှာဒါမလေးဟဲ့စောင်းမယူဆိုတခြားညီမ2000ကျပ်ရပေးလိုက်ဟာဆိုဒါခင်းလိုက်ပါလို့ရှင်မိုက်တယ်အများကြီးစံတယ်ဘယ်လိုလိုမျိုးလဲမလေးဟွာလေးခလေးနိုဘူးတွေရောအကုန်ဆက်တယ်နော်ဒါ2000ကတော့ရဲတယ်ဗမာမမြအောင်တလုံးမဲရှိမယ်နော်ဒါဆိုညီမလေးဟာလေးဆောင်အာတခြားဟာလေးပြန်မြအောင်ဆိုဒါလေးကိုဟာတခြားညီမရမယ်နော် CPU မြင်လာပြီနော်အိတ်တကြီးလေးထားရမယ်နော်ထားရမယ်နော်လွယ်တဲ့ဟာလေးနဲ့ကြီးတာဆိုရင်ဘယ်လိုမျိုးဒါအိတ်ကွာနော်ပါလေဖက်ကလာပါလေဟုတ်ပါဘူးတတိလေးရောမှန်းอืมแล้วดิอะตักกี้อ่ะตลอดก้าวนะก็ก้าวนะทําไมดิก็ก้าวนะมารู้หัวอืมแล้วเปลี่ยนเปลี่ยนไปเอาขึ้นไปต้องเลยล่ะอืมตุ๊เปลี่ยนไม่เอาอืมได้ครับเนาะชื่อเหรอ2000กว่าไอ้ทีอ่ะสิริตั้วไม่ได้ยามเนาะพี่ที่แท้มาโม้แหละมายูริยาสารอำมาเจ็ดทีละอำมาก็สิริตั้วไม่ได้ยามเนาะน่ะถ้าเนเนนานแล้วไม่ยอมจริงน่ะอ้าล่ะหัวนี่โกดาวชื่อมั้ยกูอ่ะนี่ကစီမနိုင်လည်းမရောင်းချင်းအမှန်တရားကစီမကောင်းလေအားနာတယ်အခုလကားဖိပေးလိုက်မယ်မရီအတိရမလားအားနာတယ်လေနည်းနည်းလေးအော်ထားရမယ်ထားရမယ်ဒါမှကြည့်ဒါလေးကပြေးသွားပြောနဲ့ဒါ5000ရောင်းတဲ့ဥစ္စာနော်ဒီမှာ5000 5000လောက်ကတ်ထားတာနော်ဒါ5000ရောင်းတဲ့ဥစ္စာ5000ရောင်းတဲ့ဥစ္စာကိုဒီမှာဖဲပြလေးရဒီနားလေးရကျောက်ကတော့တင်နာလေးတင်နာလေးကြည့်ရပါအဲ့မှာမသိတာဘူးလားတာလေးလိုချင်တယ်ဆိုရင်3000ပဲယူလိုက်တော့3000ကဒီမှာနှလုံးတွေအိတ်ကဘာမှမဖြစ်ဘူးเนาะအိတ်ကလဲသားကွာတာခါကြီးလုံးဝမဖြစ်ဘူးเนาะအာဒီဖဲကြိုးလေးပဲဖဲကြိုးလေးကလည်းမဆွဲလိုက်ရတယ်ဒါသူ့အလိုပါပြီးတော့မို့လို့ဒါ5000ရောင်းတဲ့စာအုပ်လေဟမ်ဟောကန်းအောင်တခြားလေးဟောအေးဒီမှာဘယ်ရများလဲမေးရယူပါလားမေးရလေမေးလေအေးလေမေးရမေးအားလားလေဘုရားကြီးကောင်းရတဲ့ကျွန်တော်ထိုက်ပြီးမမပြပါလို့နော်တော့ကောင်းရတာဟုတ်မှာဟုတ်ဝင်ငါလေးကိုလေမမဆက်ခွင့်ချော်လေးတစ်ချက်လောက်ပြပါလားမမဆက်ခွင့်ချော်လေးနဲ့ဆိုတော့ပို့အစီအာစီပီသွားပြီနော်ဆက်ခွင့်ချော်နဲ့စီပီသွားရဲ့သူမရမယ်နော်အဲ့ဒီကလူဝယ်မရမှာဖြစ်စီရလေဟိုကဖြစ်လို့3000အရန်တန်သွားရင်နော်ဒါဘာမှနာနှလုံးသွေး5000ရောင်းတဲ့စာ3000ပဲဆိုင်ရှင်းတော်ဘူးလို့နော်စီမဥရဲ့သူရမယ်နော်ဟိုကလေဒါလည်းတကယ်ဟုတ်တန်တာဒါ5000ရောင်းတာခုမှခွာလိုက်တာဟိုကအမခဏဒီနားလေးရလေကျောက်ကိတာလားမသိဘူး။ဒီမှာကလေးကဒုက္ခပေးရဲ။ဒီသားတို့ရှိရချင်တယ်လို့လေ။အော်ရတယ်။ဟောပိတ်ရလာခိုင်းလိုက်လေ။ကျောက်ဘွားကတသေးလေးရှိလား။ကျောက်ဘွားကရှိရဲ။ပြတ်မပြတ်မခဏကျောက်ဘွားရှိရဲ။ကျောက်ဘွားလေတလုံးရှိတဏ္ဍလေးရပါ။နောက်9000နဲ့ဥစား4000နဲ့ယူ4000နဲ့ယူ။တကယ်တန်သွားရင်အပြတ်ပြတ်မအမဲလေးနော်။ကဲဒီမှာ3000စီပီလာပြီနော်။ဒီနေ့3000 5000 6000 9000 10000လိုက်ပြီးလို့ရှိရင်ပြန်လာဖို့ရှိဟမ်တကယ်ချင်းနေရတယ်။ဒါရောက်ကောင်းမင်းလို့အခုလာမပြောလားအော်လာခဲ့လားလာခဲ့တယ်လေကစားမအရေးကြီးရဲ့ဟောဖြစ်မှာနဲ့နော်ဒါပြရလေခင်ခင်လားဟုတ်ဒါခင်ခင်ရပါရဲ့နော်ခင်ခင်3000ရပါရဲ့နော်ဒီ2000ခွဲအရန်တန်တယ်နော်အမလေးအမတို့တခါတည်းနဲ့တဏ္ဍလေးတွေပဲပြပြီးရောင်းမှာမတန်မချင်းညီမအလုံးဝဟောဖြစ်မှာဒါဘာလို့စောင့်အောင်လဲဆိုတော့တန်လို့ညီမတို့စိုက်ရောင်းတာပေါ့နော်တခါတည်းလိုက်ပါလို့နော်တန်းနဲ့တောင်းခွဲစီပီလာပြီလားလူဟောင်းနဲ့လူဟောင်းနဲ့ဆိုပုံစံပြအဆင်ပြေတယ်နှစ်သောင်းခွဲတန်းနဲ့တော့အောင်ထိုက်ကောင်းတယ်ခလေးမှုလို့ရှိရင်ပစ္စည်းပါထည့်ပြီးသွားလို့ရဟုတ်ကြီးပဲဟောဖက်တော်နီးပြီလားငါနောက်ဆုံးဂျီယာပါရဲ့အတွက်ငါတို့ဟိုဟိုသွားအများကြီးဆက်လို့အဆင်ပြေခီးပါရဲ့သွားဒါဖီနီလိုလိုက်ပေါ်ယူလိုက်တော့ဈေးလည်းပါလို့ပါဈေးမပါလည်းမကြိုက်ဒါကတော့အောင်လိုက်တော့မယ်ဒီတော့ကနှစ်သောင်းခွဲမမမမရ
สิเลยป่ะนะดีอ่ะนี่อยู่ดาลิอ่ะลงอ่ะตาก้าวต่อดาลิอ่ะโอเคตะลงตะต้องเข้าไปอยู่ไม่ยอมยอมมั้ยเนาะตะต้องเว้ยဒီမှာလောကလဲသားညောက်ကောင်းမစင်စားနဲ့စိတ်မပူနဲ့လဲသားလောကမကောင်းထားရ။ဒီမှာဈေးနဲ့အထက်မှာလည်းဈေးပိုင်နော်ဟိုဈေးအဟောင်းလောက်ကြီးလည်းမဟုတ်ဘူးတပေါင်းခွဲ။ဒီမှာနှစ်ယောက်ရမှာဒီမှာအတွင်းရုံကြီးအတွင်းမှာလည်းအကန့်နေနဲ့။ဒါတော့အိတ်တိတိတိုက်ပြတ်ပြီဆိုရင်လေမိုက်တယ်ဆိုအခုဘေးဝှထားအညိုလေးလည်းအောင်လိုက်တယ်။လောကနော်ဒီမှာအဲ့လိုလေးခါမပြအောင်ဆိုပြီးအကြာကြီးတောင်းမနိုင်ပါဘူးဆိုအခုအိတ်ကလည်းညရအောင်ဆိုလို့နော်ဒီမှာလို့လေးတပေါင်းခွဲပဲယူပါလောကလုံးဝကမအေးတီကလေးမေးရဲ့အမွေးထားရဲ့မမေးဆိုအေးတီနဲ့အဆင်ပြေအဲ့ကလည်းဈေးဖက်ဖြစ်တယ်ဟိုခုနကအေးတီမဟုတ်ဘူးနော်ဟိုပြောချင်တာလေမိုးကအသားကြီးလည်းမဟုတ်ဘူးဟောင်းကောင်ဘရန်ဒီရဲ့ပစ္စည်းတွေနော်ပစ္စည်းမကောင်းမရအောင်ညီမအမှန်တမ်းပြောရင်အရန်တန်နေရယ်စကားများပြောလည်းမောလို့ဟိုတိတိယမို့စကားများပြောအရန်မောတယ်သိလားအားအကြောင်ပစ္စည်းကလည်းကိုတော်ရှင်းနေတာလည်းဆိုကိုမရအောင်လို့ရှင်လည်းပစ္စည်းပုံတွေဟိုပစ္စည်းကြီးဟိုချစားကြောက်ကစတဲ့ဖြစ်ပေါ့နော်ဖြစ်သွားရင်နှမျောလို့လေဟိုတန်တန်လေးနဲ့အမလို့လည်းအလွယ်ရကိုလည်းတခါလေးအင်းရှင်းတယ်ဗလေအဲ့လိုမျိုးကြောင်ရောက်ခွေးကျင်တာเนาะမမတို့เนาะအဲ့ဒါဆက်ပူပါနဲ့ချစ်စီလေးနဲ့ပဲတူညီမအမခံပါတယ်เนาะဟိုပုံးရင်ပုံးတယ်ပြောရအောင်နဲ့เนาะပုံးရင်ပုံးအကြော့ไก่ဝါရီတို့လားအင်းအာနေရောပါအဲ့ဒါလှအကြော့ไก่ဝါတို့လားအဲ့ဒါအကြော့ไก่เนาะခုနကပြရဲ့ channel ပုံမျိုးလေးတွေခုနလေးတက်လေးကြည့်ပြီမယ်เนาะအဲ့ဒါကဲဒီမှာဒါတတောင်းခွဲတတောင်းခွဲရောအရန်တန်တယ်အထက်မှာလည်းဈေးပါတယ်ဈေးဟောင်းလောက်မဟုတ်ဘူးဟိုကောင်မဆိုလို့ရှိရင်ဒီကောင်ဈေးသက်သာတဲ့အိတ်တွေရှိရလေမိုးကအသားကြီးဘာကြီးရလေအဲ့လိုအသားကြီးလုံးဝမဟုတ်ဘူးเนาะအထဲမှာလည်းဈေးရတယ်လုံးဝပြီးဒီဈေးဆိုကြပြီလုံးဝရွှင်ရအောင်မကျွတ်တာဒီမှာဈေးတွေအထဲမှာဈေးတွေအားစကောင်းတယ်သိလားဒီမှာကြည့်ဈေးတွေအားစဈေးနာရီဈေးပြက်တွေလည်းမဟုတ်ဘူးเนาะအပေါ်ကြီးဒါဟာကောင်ဘရန်ဒီကလာရဲ့ပစ္စည်းတွေเนาะအကောင်ရာရာရဲ့တလုံးရှာဒီမှာဒီမှာကြည့်သလားဒီလိုလေးตะตากว่าတော့အရန်တန်တယ်ကျမအရင်ဒီမှာပြီးတော့ဒသိတောင်ဖြောက်တာပြီးဟောင်းကောင်ဟောင်းကောင် brand เนี่ย8တိဟောင်းကောင် brand เนี่ย8တိ full charm လာเนาะမိလိုက်ဟုတ်ပြီဟုတ်ပြီမဟုတ်ဝင်လေးရလေးစီပြတော့ပြပါလားမရအမတို့ယူဟာဒါတော့ညီမကမဟုတ်ယူတော့ကျကိုအောင်ယူမလို့အဲ့အကြီးမို့လို့ကြိုက်လို့ဆိုပြီးညီမဆိုရရန်ပါရမရေเนาะဟုတ်ဒါတသောင်းခွဲကတန်တယ်เนาะတသောင်းခွဲပဲတသောင်းခွဲပဲလောကစီပြလာပြပါအမတို့တသောင်းခွဲအရန်တန်ဝိုင်းဟုတ်ကဲ့မောင်တတောင်းခွဲရလေအခုချိန်မှာအမတို့ပုံမှန်ဟိုဟွာတော့မရအောင်เนาะပုံမှန်ဒီဟွာတော့မရအောင်เนาะအဲ့တွေအာဒီလေးဟုတ်လားတမိဆိုင်ရှင်းနေရတမိဆိုင်ဆိုင်ရတစ်စိမ့်တစ်စိမ့်တော့ကဲဆိုင်နေတမိပြောင်းတော့လေပစ္စည်းရအရန်များသူတမိကလောဘကြီးရတီလေးကိုသူမှာတိတယ်အလုတ်လုတ်ချင်တော့ကုန်နေကြိုပြီးတော့တမိအာပစ္စည်းရများများများပြီးတော့တမိအာပစ္စည်းရများတော့အလိုဝိတ်ဖြစ်တာပေါ့เนาะတမိအာကြောင်းထုတ်တော့မယ်ကိုကစတမာလေးလေကိုအမျက်ဆုံးပေးတော့လာဝယ်တယ်လေအဲ့တော့တဏ္ဍလေးမှလည်းရသိချင်တယ်ပေါ့เนาะဒါလေးတတောင်းခွဲเนาะမန်လေးရာမတွေ့လို့စီပြူသားပဲเนาะဘီမန်လေးမတွေ့လို့ရှင်စိတ်မဆုပ်ပါနဲ့เนาะတတောင်းခွဲက2ယောက်ရမယ်เนาะအဲ့ဒါလေးကဲဒီမှာအေးရမ်းလာဒါဒီအိတ်ဆိုလို့ရှင်လေအရမ်းမိုက်တာဒီဥစ္စာလေးညီမဒါပစ္စည်းကောင်းတယ်တလားလှလဲလှဒီအိတ်ကလေးကဒီမှာအစိုက်ကြီးလေးဒါလေးသူ့တော့ချက်ကအစာမရေဒီမှာကုတ်ရှင်ရောက်တယ်မိုက်လိုက်တာအော်ဒါကုတ်ရှင်ရောက်ပါနဲ့လားအဲ့ကလေးဒီမှာ wallet တော့မပါသေးဘူးမ wallet တွေက wallet တွေကကြတော့ဟိုမှာရောင်းနေတော့ဒါလေးဆိုချင်လဲဆိုရင်ဟိုအနေပဲယူ 28,000 နဲ့ပဲယူလိုက်တော့เนาะ 28,000 နဲ့ပဲယူလိုက်တော့ဒါအစ်စ်ကြီးเนาะဒါတွေအကုန်အစ်စ်เนาะမအောင်ဒီမှာ 28,000 လုံးဝမရရဲ့စေဒီမှာသူ့ရဲ့တောင်းချက်ကိုကြည့်မာရဲ့ cost တယ်ဟမ်ဟိုအဲ့ဟလာမအောင် subscription နဲ့ service လာမရမယ်เนาะအမတို့เนาะအရင်ဥရသူရမယ် 28,000 ပဲယူပြီတန်လိုက်တာဒီမှာဒီမှာသူ့ရဲ့ဒီတော့သူ့မှာပါတဲ့တောင်းချိတ်ကစာဒီမှာကြည့်အာဒီမှာ coach ဒီစတိပြဆိုအကောင့်သားအမောက်ကြည့်ရတဲ့ဟို brand နေလား brand လို့မျိုး quality တွေလားဟိုလိုအပေါ်စား line တွေရလားဆိုတော့အမောက်ဒီမှာ COC coach တဲ့ view ရောက်တယ်เนาะဒီအိတ်ကတောင်းချိတ်မှာပါတယ်เนาะတောင်းခါနိုင်နေရောက်ရတယ်အတမီတော့တလုံးပေးနောက်တလုံးနှစ်လုံးเนาะဟာဆက်ဆောင်တမီယူမလားအေးဟာဆက်ဆောင်ဒါပေးလိုက်2700ဟာဆက်ဆောင်ရရเนาะဒါမှမဟုတ်ရေကတ်စတမ်ပါဘူးเนาะမိုက်တာတာအမနတ်ဆက်ကတော်တော်တန်တယ်သူ့ရဲ့ဟိုကအရင်မိုက်ဒီကောနော်နာဒီဆောင်ဦးဝကျလာဒီတူဝင်နေကြမိုက်တည်းသူမောက်မေးလို့မိုက်အဝလက်ပြတည်တယ်ဒါတော့ဟာအေးကောင်းကောင်းတောင်းဝတ်ဟုတ်ဒီဒီရလေအာငါကြိုက်လို့အတလုံးမှာပဲတော့မဲ့တော့ကြာဒီတိုင်းထားအဖြူဆိုအနားလေးရနည်းနည်းသိရမလား
ยาวตัวใหญ่เอ๊ะไอ้ลูกพี่ชอบแปลงยาเฮ้ยว่าอุดะไหมไอ้ดีเราทำก้าวเนาะอย่าตู้พิซซี่อย่างนี้ก็ได้ท่านนั่นดีกว่าชุดเดิมว่าเทปเดียวค่ะค่ะไม่เป็นไรได้อัดติดได้ไม่ได้ดีที่ไอ้ดอกเลยที่ไอ้กับบีหัวเลยที่ละตัวเลยเป็นพี่มันเนาะอพิวอพิวสุดอันน่าแต่เลยอ่ะโหไม่ยาวน่ะจ้าเราพี่เลยสุดอพิวสุดอยาวเลยอ่ะเนี่ยอยู่ยาวไรด่ะไปโรเจไปแต่ต้องเดี๋ยวยาวมาแต่แต่ว่าไอ้แบบทำไมต้องจะมาเลยอันน่าจะไม่ใช่เป่าเบี้ยไม่ใช่เนาะที่มาอันนั้นแบรนด์อันนั้นแบรนด์ทำไมน้าต้าสวยกว่าเลยที่แบบยามเนาะจะเปลี่ยนเนาะน้าต้าก็เลยที่อ่ะอันนี้จะมาอย่างว่าอันนี้อัดติดใจมาชัวร์ดอกลูกทำไมเมาส์ใจไล่จ้ามาพูดพ้องลาล่ามาพูดไล่เรื่องในฟงตัดตาบีอ่ะโอเคเรื่องอะไรมาฮัลโหลอ๋ออูดมีรูดีมาไล่เรื่องในรูว่าพี่รู้เออไล่เรื่องในรูพูดช้าไล่ดาวพี่รู้เช่นว่าจะมีรูเรื่อยไปเลยเหมือนกันเนาะฮัลโหลคืออะไรไม่ต้องพูดไม่ต้องพูดไม่ต้องพูดเปล่าฟังก่อนยังไม่อะไรพูดมีมีแล้วเดี๋ยวอูเลยเสร็จนะมันน้องมากองเออไปชอบอะไรสักส่วนเป็นแม่ใจท่านยังไงต่อตู้เลือดด่างเนี่ยนะตายปัดตัวไอ้ไลฟ์ฟ้องหัวไอ้ดูว่าเสื้อจะจับดูกูเลยฟ้องหัวเนาะดูว่าเสื้อจับไลฟ์มันก็เราถอดว่ะไอ้ตัวไอ้ตัวเจ้าตัวเลยเฮ้ยเขาไม่เชื่อหรอกอืมไอ้เราเนาะแต่เจ้าเจ้าพ่อกับกองไว้เต้ทารีอะไรเนาะเดี๋ยวจะต้องลงเดี๋ยวเนาะทารีอะไรหัวแอมแอมแบรนด์ลิงรู้ยาทารีหูที่จะคู่ลงว่าหัวพ่อเนาะที่แน่ๆเลยยาวนี่ตั้งความคิดเอาลูกอัดติดใจมันเข้าดอกเลยอันนั้นต้องไม่อยู่เลยจ้ะเนาะนั่นต้องยันแต่เนี่ยอันนี้มาเลยเขาไล่ไม่เข้าเนาะลูกมาไล่อ่ะเขาหน้าเขาหล่าลูกมาเฟ้ยตัวเลยลูกแต่เขาล่าพงมาไกลไปที่ไหนเนาะตียามาเลยลูกมาเขาถ้าขอเราถ้าขอเราปูสว่านี่อ่ะจ้ะทีมาอันนี้อยู่เลยจีอันนี้มาเลยลูกเนาะอันนี้มาเลยลูกอันนั้นมีแล้วว่ามาแบรนด์หัวลูกแกที่ห้าใหญ่เนาะอ้าใหญ่เนาะมันนี่อะไรยันหน้าเรื่องเนาะลูกตัวบุตรว่าสภาพเราเยอะกันอยู่เลยไอ้ชิดงาลีอยู่ถ้าเชื่อมชิดงาเราแบบเปลี่ยนมาเราเปลี่ยนเราต้องเปลี่ยนงาชิดอะไรชิดงาเนี่ยจะคงกูคงกูมันเชื่อบุล่ะบุตรว่าขอกันอยู่เลยเมจิเปลี่ยนเปลี่ยนเปลี่ยนบุตรว่ากันอยู่เลยชัดใจเนี่ยไม่รู้ตัวชัดทำตีไรหรือยังตีละบุตรมาเลยมากันข้อมันเนี่ยแล้วแต่บุตรมาเลยมาจ้าจริงไอ้ยาลายแต่เนี่ยแล้วบุตรมาไม่ใจนี่นอกเชื่อไปอย่างดูๆไปดูเนี่ยกูเนี่ย personallyโอ้ตายยะตมีมีดาวสุโกยะไม่เสียตังเงินจริงเอลบิสเนี่ยส่งพ้องท่าสัตว์ตัวพ้องท่าหาเนื้ออายาเนี่ยลาบิสับปูจะพ้องท่าหามะหอบเนาะอายาลาบิโดบาเลชิดติงงานเนตโกโคโกโกโคบาเลไอ้อะไรอะเชยลงต้องเล่นงานหรือว่าต้องลงหลอกฉีดได้เลยปุ๊บทั่วกันอยู่เลยฮะเบี้ยมาไม่ตีเลยอันนี้ไม่ตีเชิดจ่าส่งเลยเบี้ยมาไม่ตีเลยหายอะว่าพายเบี้ยนี่มันไม่ตีเลยหาปุ๊บมาหน้าทำเลยเส้นดำเนี่ยนะข้อมันเนี่ยไม่ตีเลยชายปัดเลยน้องนึกผ่านเราเฉยเลยเนื้อเลยมันน้ำทองอ่าเดี๋ยวหาเลยไม่ทิ้งในชามาเว้ยในชาในชาบักไก่พ่อมาเฉยเลยใส่ชามเฉยไปเผ็ดเด้งคู่ตัวโบโซเลยก็เลยไล่ลุ้นเนี่ยลุ้นส่งเองพ่อหลักคอยมันน้อมจับตามันน้อมมาเก้าหน่อตีหลักฟูมาเลยงูเสือมาลงเนี่ยตูมาเลยงูเสือเนี่ยตัวอ่ะมันเนาะงูเสือมาลงเนี่ยเนาะงูเสือพ่อมาเสือมาลงเนี่ยพ่อมาเสือเก๋ยี่เต้าจ่อเลยไอ้กูย่างมือไหมจ้าลีเนาะหลังอ่ะเปียจ้ามาบูเต้เลยไอ้มาพ่อหลักคอยลงตะเย่ดีอ่ะหาเลยนะเลยพ่อหน้าหาเลยหาต้องไปเล่าเลยอะไรนะพ่อหน้าของเราไม่น้องมาเก่าเลยพ่อมาเก่าพ่อหน้าของเราตาลี่หัวไปอะไรก็แต่หน้าลี่เนี่ยน้องเจ็ดเลยเนาะโอเคตาลี่อ่ะตาลี่ยังเก่านะเนาะตาลี่ยังเก่าถ้าพี่ทูเทียมันพี่ทูเทียนไหนตาลี่อ่ะเลสิไอ้ยังน้องถ้าลูกค้ามาอยู่ท่าเราพี่ที่อ่ะปู่ปู่เนี่ยปู่ปู่แล้วเจ้าว่าชีจีบาจีนาจีเนี่ยสุดปู่ลุงมีอาชีพตัวลูกทั่วทั่วไอ้เดียนถ้าตาลี่ก็ว่าอีหลังดีแก่ใหญ่กองกองมีเนาะแกที่มาทาเลี้ยงยามเลยทาเลี้ยงเนี่ยเสียชีพไปอยู่ตอนนี้ตัวเช้าทาต้องต้องสั่งงานทาต้องเลี้ยงมาบุญเนาะพี่ซีเอเทียมาพ่อเลยบายหัวเลยสักกูเลยบายเอามาเทไหนลูกที่มาโจ้เฉยเลยป่าเลยเนาะเนี่ยเสียชีพยังแต่ไหนทาทาลีต้าว่างาต้าอย่างเนี้ยอุตส่าห์แล้วว่าเอวีอะไรมีหัวมีหัวมาเอ็กซ์เพียร์ลีแล้วว่าอัตตาห้องงบแรงหน่อยทายแฟนซีมาบุญเนาะจะมาที่นี่ยาวในพี่ซีเอกองแล้วว่าลีแฟนซีมาหอบบุตู้เย่ที่ห้องกาวอ่ะแบรนด์กาวนาชะอันนี้เนาะสมมุติจะมา4ดาวขวยอเนตองยองในองค์สารไอ้คู่อ่ะจะมาสั่นชิ้นลูกสั่นแล้วสั่นเปลี่ยนไปขวยลูกพี่อ่ะพี่ดีมากพี่ซี้อ่ะยังมาเลยลูกไอ้กะมามาๆไอ้กะท่องฉี่ไอ้ลูกพี่ซี้อ่ะยังมาเนี่ยด้วยจําลูกโห
จ้าดีแบบใกล้มาเลยจ้าดูบ่เนาะไอ้อะไรจ้าเนาะถ้าเลี้ยงข้างหน้ากะเนาะอ่ะอันนี้ตั้งยี่ไอ้เบลล์เลยอ่ะตู้เบลล์เลยอ่ะล่ะเบลล์เลยตู้เบลล์เจนขึ้นตานาติล่ะเนี่ยล่ะไอ้อะไรของกูของกูไอ้ต้องติดป่ะสุดละต้องลงข้างหน้าพอเลยต้องติดเลยอ่ะมิสก็ชีพด้วยมันน้อยเปียกหนุ่มอ่ะมันน้อยเปียกเลยถ้าเลยเนาะตู้สาวเว้ยเจ๊สุบ่ะอันเนี่ยน้องเกิดมาถ้าเลี้ยงน่าจะเช่นลำยาวเลยนะเด็กเจ้าสุนันท์มาเต็มอะไรมาเปล่าเด็กกงดากงเนาะเด็กถ้าเต้นเนี่ยย้ายกัสต์มาตะเกียบเต้นน่าจะเช็คการ์ดเนาะยันเต้นแต่ไม่ใช่ใช่ไหมกงใช่ไหมแกยันใช่ใช่ไหมกงใช่ไหมยันน่าละใช่ถ้าเรื่องส่วนเลยตะเกียบน่าละเจ้าสุนันท์มาเลยทีลูกขายอะไรไก่ไก่ตอนนี้เบลล์ออกมาตั้งยันตั้งมันตัดแล้วไม่ได้เต้นสมองขาดเยอะที่มาจิ๋งก็เลยดีอาการใช่จิ๋งจาเลชิสนั่นสักชิ้นก็กองไว้เนาะกองไว้เนาะเตจ่าไอ้ตู่ว่าเพี้ยนเนาะตู่จิ๋งเนาะยาวมือไอ้ตู่เนี่ยจิ๋งเนี่ยไอ้ตู่ไม่ยาวมือไอ้อัตติดตัวก็ได้แต่หมดตัวก็ไม่มาสมมุติไม่ยาวเนี่ยอาจารย์นี่จิ๋งมาสมมุติอันยายไม้อ่ะม้อเลยยาวอ่ะนี่ปิงอ่ะจ้ะเนาะกะดีมาทาเลชิสเสียเลยจิ๋งนั่นสักชิ้นก็อยู่ทาสุดลงอ่ะนั่นสักชิ้นก็กองมือเต้เดต้าวันยาวเนี่ยสายกองมือนั่นสักชิ้นก็ถ้าสุดแล้วเดต้าวันก็ต้าวเนี่ยสายนั่นสักชิ้นเนาะมีอะไรสิ่งตัวเป็นเนาะนี่กูเราชินเองอ่ะเลยยังไม่ยอมจริงเลยยังไม่ไหวกูเราชินเองอ่ะเลยเลยช้าเนี่ยกูเราชินเองเนี่ยยังไงต้องเลี้ยงงาเราไม่ตลอดเมียวอ่ะเลยยอมจริงเลยจ้ะงาเราไม่เมียวไอ้เลยเลยโหถ้าเราเมียวไม่เลยโหช้าเนี่ยกูเราชินเองยังติดกาวมาเลยกูเราชินจะมายาวยาวหน้าจะมายาวมั้ยยาวไงติดอ่ะงาเราไม่เมียวยาวตอนนี้ออกมาก็จะมาเลยยืดยาวต้องยาวเลยยังไงอ่ะเลยต้องเลยจีสุก้าบลูชลาเนี่ยก็ชิเสียเลยมาอีเลียเลยเยทเนามาลิโซเซ็งเนี่ยเลยลงมาอภิษฎานี่มาแท้ๆเลยโหสะเปซี่ปုံสันดูลิสะเปนน่ะปုံสันดูลิน่ะติอย่างงาเลยตะเลซุยเผื่อเจ๊ซุบ่าเนาะแกชิเสียเลยที่มาจี้อ๋อดิหาเลียอัตตะเปดาเลเนี่ยแต่เนี่ยเพ้จ้ะ26เว้ยเอาละอู้ยซงซะบิอู้ยซะนี้ไดเนี่ย26 2060อ่ะจริงลิงเนี่ยจะมาเอ้ยหละงาไอ้อยู่อ่ะไอ้เป็กโกที่บักก็ว่าไปไอ้อยู่อ่ะนี่ฮะว่ายกเก้เลยว่านําไปป่ะเลยไม่มีเนาะเออที่บักอะตรีอ่ะเลยยังล่ะถ้าอยู่ว่าเนาะกงว่าอีถ้าแล้วก็อกุปะล่ะกงๆมึงเนาะอกงๆมึงเนาะหัวจม่าไม่แก้ได้จริงเนาะฉิดโตไม่แก้ได้จริงสอตันๆเล็กหมดอยู่แล้วหนูเนี่ยอ่ะจม่าดิมาคือลาลุเล่นอยู่อ่ะอันน่ะเสียลาพี่ก็ลุกอ่ะดิพี่อ่ะไฟแน่สอเลิกๆกะถ้าขอเปลี่ยนแล้วเดี๋ยวถ้าพี่อยากออกมาอู้มาเอาไว้เปลี่ยนไล่นี่อ่ะไล่ดําหมดได้ๆๆมามาว่ามาใส่ใจปုံนี้อะลุอ่ะเนาะมาทําไมเลยมาตรงนี้ดีไซน์นี่ปုံมูดีพี่ก็แล้วค่ะใส่ใจก็จม่าออร่าโซลูชั่นเนาะยาวเลยก็ได้ไม่ต่างเลยมามาจริงๆเคลียร์ดอกจริงๆเคลียร์ชิสิยาเลยชิสิยาเลยเฮ็ดตรงล่ะตาเล็กส่งมาช่วงยาวมาช่วงยาวมาอ่ะนี่ต้องดูอะกูมาชิเยเลยล่ะจู้อ่ะเลยน่ะจู้หลังป่ะติจริงจริงออกมาตัวอ่ะเลยอะหมอตักอญูเลยยังไม่ได้จู้อ่ะเลยไม่ทันไม่ยอมจู้อ่ะต้องจู้อ่ะจู้อ่ะเลยไก่อ่ะเลยไก่ลุยอ่ะไก่อ่ะเลยถ่าไม่เหนียวจู้อ่ะคือမျိုးอภิญาติจริงเนี่ย28อยู่28ต้องต่อหนอมยาวหนอดาจม่าอะยินหนอมุชิเนาะดาหมั่นละแค่ช่างตาบาดิเตซามไล่ฉิงเนาะวะเรตุยปะไซเทมาปะสันนี่อะเป็ดဝင်ပြီးတော့ဒီထက်မကကြီးွားช่างตามาโอ้มวยလို့ပြောมวยလို့ပြောမဟုတ်เนาะဝဲပဲဆိုပြီးတော့လေဘယ်လိုကလင်ကြီးကြားရတယ်လို့ရှိရလေတဲ့မှာမြူဖြစ်တော့ပါတော့အဲ့လူတွေအကုန်လုံးကပတ်စံတွေတက်တက်လုံးရှုံးတက်တက်လုံးဒုက္ခရောက်မွေပေါ့ဘာဟိုနမစရခပေးလို့တချို့ရေဟုတ်တယ်ဟိုလူဘာကပသိန်းနဲ့8000လောက်ရှိရလေကောင်းတဲ့သူရှိရတချို့ကဒုက္ခပေးရင်လည်းရှိရဘူးရအားမတင်လို့တော့တော့ရှိတယ်ဒုက္ခပေးရရဒုက္ခပေးရယူမယ်ပေးလဲပြီးတော့တောက်ပွင့်လေဘလော့ဝါတိကဖုံးမခွာလိုက်တာဦးဘလော့ဝါပြီးတော့လေအဲ့ဟာနဲ့လေကိုကလန့်သွားတယ်ကွာအခါလည်းမဟုတ်နှခါလည်းမဟုတ်သူကတော့မပြောဘူးတိလားမပြောဘူးနေနေအခုတော့ပြောတော့မယ်လက်ပိတ်ကျမကိုပြီယူမယ်ပြောမယ်ယူမယ်လို့လက်ပိတ်ဟုတ်ဟုတ်ကျေးဇူးပါဦးအဲ့တော့ကတိမတောင်းကျိုးဒါ28နော်တတလုံးပတ်စံမဝင်ဒုက္ခတွေရောက်ဟောလဲစော်နေယူမယ်ဆိုရင်မယူလို့တဲ့ဟာတွေလေမနှောပြက်တဘောမဖတ်28ဒါလေးအစ်စ်ကလေးနော်ဒါလေးဆိုအခုမှဒီမှာကျူကနဲ့ကျိုးတော့ပါလားလောကအော်ငကုတ်ဆွဲတည်အဲ့လိုစိတ်စိတ်ငကုတ်ကြိုက်တာဟုတ်ကောက်ဆွဲအဲ့အရာမ ాయి ကို28ကစီပြသွားပြီနော်မ ాయి ကို
စိတ်ကချစ်စရာလေအညိုလေအရင်လာတော့ဆိုကျမအခုကဖောက်ထားတဲ့ဥစ္စာတော့ထင်တယ်ခါရောနေရောရောင်းလိုက်တော့တာတိလာအမေခါကြိုက်အကောင်တော့ကက်တယ်ပဲလာကဲရောင်းပြီရောင်းပြီလို့ဒီမှာကျင်းကအမောက်စစ်ပြီးတောင်းမှရမှာနော်အဲ့ကောင်တော်တော်များကုန်နေပြီနော်တယောက်တယောက်ပဲရမှာစီမာတော်ပြီတော့မှနောက်ကျရင်ဆိုမရအောင်မှာတို့နော်အမြန်လေးယူပေးဒါတော့ဘယ်လိုရပါလဲခေါနာအညိုအိတ်ကကျင်းတတိရောင်းဝင်ကြမလားနော်အာတတိစီဘာဘိုင်ဘရိုင်းနဲ့အပ်ပေးမယ်လို့တတိနော်အာတတိရောင်းဝင်ခေါနာကျင်းကလေးရ28တတိရောင်းဝင်နော်ကဲဒါလေးရလဲဒီမှာကြည့်အောင်အခုလည်းအစ်စ်နော်ကိုမဒါတော့တောင်းတာသွားကြဟိုလူကြီးကြီးကဘာဖြစ်လို့မသိဘူးဒါလေးသားဝက်9000ရောက်နေစားအမတို့ကျမတွေ့ရနော်တခါလေးစတိုးစာနေမှာဖန်စီတောင်မှ9000ခွဲ6000နေဖြစ်ကုန်ပြီဖန်စီနော်အမတို့လမ်မီဒါဟောက်ကဘရန်ကြီးကကျဲသေးရဆိုအမိုက်စားနေပြဒီမှာအကန့်နေရလဲအများကြီးပဲအကန့်နေရလဲအများလုံးဝကိုအစာထုတ်တယ်မထိုင်ဟာလို့ညိုအောင်လေးလုံးဝလူကြီးကတော့လည်းမိုက်တယ်ဒါဟိုကဟွာလေးကမဟုတ်ဘူးနော်ဟိုကလေဒီဒီဒီပါလေအရမ်းမိုက်တယ်အသားတောက်တောက်နေနဲ့အရမ်းမိုက်တယ်နော်ဒါလည်း3000ယူနော်ဒီမှာလည်းမသိဘူးအာဒါဒီဆောင်ကအဲ့အင်းကြီးတယ်ဒါဒီမှာ3000ဒါလည်းတကယ်မိုက်တယ်3000အဲ့ဟာနှလုံးရခဲ့ဆောင်ကခုနကွာလေးနဲ့28000နဲ့3000နဲ့ဒါလည်းလေးကုန်ပြီနော်ကျုပ်စီရလေးဟဲ့ဒီမှာကြည့်နောက်ကိုလည်းကြည့်အောင်တန့်ပြန့်အဲ့လိုမလာနဲ့လေ28ယူပါလိမ့်မယ်ဆောင်ရွှေနဲ့လာမရမှာနော်28ယူဆိုတော့28ကဘယ်ရှိမှလဲရောင်းတာရှိသေးလို့မားကောင်ပါဆုံးလို့เนาะအတဲတို့ဟောအဲ့ဒါဟာလည်းစောင်းရပါရင်เนาะဟာလည်းစောင်းရပါရင်တဲ့လေဒါပေမဲ့ခါးခေါ်ပဲရရဥစ္စာဒီမှာအခုကြပစ္စည်းရနေနေဟောဖြစ်နေเนาะအေးဒီတိုဒီလေးလေဒီတိုဒီကလေကိုပြောင်းတီပြောင်းနေအဲ့ကရှိုးပြရအဲ့ဒီကိုပတ်ဆိုင်မှာတော့မမြင်ဘူးလားမသိဘူးကိုပြောင်းတီပြောင်းနေဒါဆို6000ခွဲရောက်နေအဲ့ဒါပေမဲ့ဒါတော့3000ခွဲပေး3000ခွဲပေးဒါကအရန်အရှော့ခံပြီးတော့ရအောင်ပါလားဆိုတော့ဒါကဘယ်ဒီမှာဒါကြီးကဟိုကရှိုးပြရလေဆိုင်မှာရှိုးပြထားအဲ့เนาะဒါ3000ခွဲတိုဒီ secret shop နဲ့စီပြီးသွားပြီကျိုးရှိပါအောင်မယ်နော်ဒါကဘာလို့အဲ့လို3000ခွဲရောက်လဲဆိုတော့ပစ္စည်းရဲ့အကောင့်တဲတော့ကောင်လေးတွေကအိမ်ရောက်မောင်လေးတွေကဂွန်နေထဲရဲ့အကောင့်ထိုးထည့်တာပြိသွားလို့ပြိသွားလို့ဆိုမှမပြတ်သွားဘူးဒါပေမဲ့ပြိတာဆိုပြိရအောင်ရှိမယ်ဒါပဲဘာမှဒဏ်ရာမရှိဘူးနော်ဘာမှဒဏ်ရာမရှိဝဲတွေပေါက်နေရမဟုတ်ချင်းကိုက်ဖူလေးတက်တာပဲရှိမှာနော်35 3000ခွဲ secret shop နဲ့စီပြီးသွားဥရက်သူရမယ်ဒီမှာညီမနာမည်မခေါ်တော့ဘူးနော်အရှင်ဒါ6000ခွဲရောက်နေဟာစီပြီးတော့ရမှာဒီမှာယူလို့ပြောလို့မရအောင်တော့ပြည်ရှိမှာလေ3000ခွဲဘာလို့3000ခွဲရောက်လဲဆိုတော့နော်ပြည်ရချိုးပြရတဲ့ပစ္စည်းတွေအဲ့ဒီတူစီတမြစ်တင်းလေးကိုပေးလိုက်ဒါတက်တယ်အဲ့ဒါကိုကဝင်ကြအောင်ကြဒီလေးကိုနော်3000ခွဲရောက်လာပြီဒါဆိုချိုးပြတဲ့ဥစ္စာနော်ဒါအဲ့ဒီတူစီတမြစ်ရပါရင်နော်ဒီလေးရပါရင်အတင်းလေးကိုဖျက်ပေးထားမယ်ဒါလေးဒီလေးအပြင်းပြေဟာကင်ရောင်းနဲ့ရတယ်တမိတက်တန်တန်လေးရှော့ပေးတာအဲ့ဒါလေးလှအသားလေးလေးဣနော်အသားလေးရတယ်ဣပြီးတော့အညိုလုံးလေးဒါဒီလေးယူပါလားလို့တယ်လေဒါလေးလည်းယူပါလားလှလို့အညိုလေးဒါလေးကလေလုံးဝကောမအသားလေးကအိဖက်နေရပဲဒါဆိုတပီးဒီမှာလုံးဝဟိုလူကြီးဆိုလို့ရှိရင်အဲ့လိုလေးကိုင်အညိုလေးဖယားသားကြောက်တက်မဲ့လေယောဂီသွားမဲ့အန်တီလေးလေယူဒါလေးအရန်မိုက်တယ်လုံးဝအနာစာမရှိပုံးတာပဲရလုံးဝမရှိဒါဆိုလုံးဝအစ်စ်ဒါလေးအညိုလေးဒါလေးကလေ3000မိုက်ပဲဆိုဒါလေးက4000ခွဲ5000ရောက်ပြီအသားအိဖက်ပြီးတော့မှယောဂီသွားမဲ့အန်တီလေးပဲဆိုလေရေဘူးလေးတွေထည့်တာအစဖယားစာအုပ်လေးတွေထည့်တာအစတပတ်ကလေးပဝါလေးထည့်လို့ရတယ်အညိုလေးနော်ဖုံဖုံเจ้าနေပါလေသွားရင်ဒါလေးကြိုက်ပါယောဂင်ညိုသွားရဲချစ်ဆရာကောင်းလေ3000မဲ့ယူဒါလေးအိဖက်နေရပဲဒါဟောင်းကဘရန်နဲ့ရ3000ဒီမှာကြည့်အမလို့ရဲချစ်ဆရာကောင်းလေအထဲမှာတကန့်ရှိသေးတယ်ဒီမှာအကန့်လေးကတကန့်ထဲမှာလေပတ်စံနေပါလေမပြောင်းထည့်လို့ရတယ်ဖုံးနေပါလေမပြောင်းထည့်လို့ရတယ်ဒီမှာကြာလို့လေအိဖက်နေရပဲနော်ဒါလေးက3000မဲ့ယူပါ3000အညိုလေးဆက်ကရင်ရှော့နဲ့စီပီလာမရမယ်နော်ဟုတ်မမမလာမမေဆိုတမီးကလေအဲ့လိုမျိုးဘယ်အိတ်ဘယ်အိတ်ဆိုပြီးတော့မဟုတ်တမီးတော့ရှိရကောဆက်ထုတ်တမီးကရောင်းတာပစ္စည်းရတမီးဟိုပါလေဘာလို့မပြောရမလဲဘယ်လိုပြောရသူကိုဘာလို့သူဆန့်ရှင်းတော့မို့လို့နော်ကဲတောင်းရောက်ခင်ညိုလေးတောင်းမှာဆိုတတီတီကိုယူထားအရန်အသားအိဖက်ပြီးအရန်အသားကောင်းအသားမကောင်းတော့ညီမတကယ်လုံးဝတန်းတန်းလေးရောင်းတလေးရယ်တလေးထစ်စီကြမရရလို့ခဏ3000ခွဲရနော်ဒီမှာဒါလေးက3000နော်ဒစိတ်တွေကလုံးဝကူမှခေါ်မှဖြစ်ဘူးနော်အဲ့ဆိုဝဲနဲ့ချက်ကိုင်းခုစိတ်ဆုံးရတာနဲ့တက်ပြီနော်ဒါလေးနော်3000ခွာလေးစီဗီယိုသားရဲ့ဒီမှာရမယ်နော်ဘေးကဒီမှာလေးဒီမှာမတ်နေရခါကျမမြင်ရလို့နော်တဲလေးကိုနော်အဲ့ဒါလေးဟမ်ပြရမယ်လေးသူကဲတော်ရီကနောက်တစ်လုံးရမယ်တန်းတန်းတီလေးနှစ်ယောက်တီလေးနှလုံးယူပါလား3000ခွဲပဲရမယ်နော်
ဒီမှာပဲခဏပြောသူလို့ပေါ့အချင်းကိုက်ဖို့အဲ့ဒါလေးကစီပြီးတောင်းမရမယ်နော်အညိုလေးပြရတယ်မှလည်းမပြောဘူးဒီခါရဲ့ကြောက်မရတယ်နံပါတ်တော့မရဘူးအစ္ဆလာဆုခန်သူဟာတေးကြလာဘယ်ရလဲဟိုအတခြားကြည့်အဲ့ဒါလေးမရွယ်သူများတယ်နော်သူဒီ3000ခွဲအမြန်ယူနော်အမတို့အရန်တန်တယ်နော်တကယ်ကိုတက်တယ်နော်လက်ထား6000 9000ရောင်းနေဥစားညီမတဏ္ဍာရောက်မရနော်ဒါနောက်တစ်လုံးထည့်ရမယ်နော်ဒါကခဏတီလေးယူတာဒါလေးကတီလေးယူတာဒါလေးကလည်းနောက်တစ်လုံးထည့်ရမယ်ဒါပြီးပစ္စည်းတွေကအရင်ကရှိုးပြရတဲ့ဥစားတွေဒီမှာတူတီရဲ့ဟိုကနေအကုန်ပါတယ်နော်ဟိုကရှိုးပြရတဲ့ဟာကခုဆိုင်လေးမဖြစ်ဟိုဖြစ်လို့နော်ထက်တော့ညီမလေးတီအကုန်မထင်တဲ့အဲ့အညိုလေးကညီမလေးနှစ်နေရအချင်းညီမလေးရဲ့ကုန်ပြီမရဆီပြီးတော့မရတာဒီမှာမတ်လာပြီမရမလည်းမတွေ့ဘူးသမီးရဲ့အဲ့ကြောင့်နော်အာမြန်ယူမရမယ်ကိုအသေးရေ3000ခွဲကဲဒါလေးတော့အကျိုင်းမပြတော့ဘူးကုန်တာမြန်လို့နော်ဆက်ဆက်ချက်လိုက်ဖြစ်ဒီလားပြန်ပါဆွေးရပါဘူးအာမမပြဆိုရင်ညီကြအိုကေအရန်တက်နေလက်ဆောင်ပြရနော်ဒီနေ့ကလူမရမယ်နော်ဘဘိုက်ဒီနေ့လူမရမှာအဲ့လိုကုန်သွားရင်တိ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 ထွေးထွေးချောပြတလုံးရတယ်မမမြဆိုဝင်းမြမဆိုပါဝင်နေကြကဲဒီမှာဒါလေးချစ်စရာလေးချစ်စရာလေးနော်အော်ဒီမှာဒါရမြန်နဲ့ကျမဒီအောက်လေဒါတော့မဟုတ်ဘူးတရာသူကလေကွာဝါလေကွာရမဟုတ်ဘူး तू ကအဲ့လိုကွာလေဟိုအနေနဲ့ဟုတ်ဟုတ်စားလေပက်ကင်ထုံကလေစားမဟုတ်ဘူးဘာမှမဟုတ်ကတ်နေတာအတရားရမဟုတ်ဘူးမလေးကွာလည်းမကွာဘူးကွာလေးတိတ်တိတ်ရင်းနဲ့ဖြစ်လိုက်ရကွာလေးကတ်နေခဲ့ဟာချိန်နေယူမယ်ဒီနေ့လဲမယ်ဟာအခုလဲပိုကောင်းတယ်အမှန်တမ်းပြောရအောင်ရောင်းမအင်းနေဆိုမရမယ်တက်ပြီးတော့အဲ့အကြီးရဲ့တကယ်ရအဲ့ဒီအကောင်းကြီးအများမိုက်တယ်နာလို့ရှိမှာလဲမယ်နော်မလေးလှလိုက်တာထားလိုက်တာ3000ခွဲပဲယူလိုက်တော့အမြန်တနေ့တော့လေ5600 90အများကြီးပြောတော့3000ခွဲ3000ခွဲအရန်မိုက်တယ်နော်ဒီက3000ခွဲမှာမမမရအောင်နော်ဟောက်က brand နော် brand နဲ့ရနော်မမနောက်နှလုံးပြပေးဦးနဲ့မိုင်းပြနေရတဲ့မိခဏကြည့်ပြနော်ဟိုကလေဒါ3000ခွဲထားလိုက်တာဒီနေ့နှလုံးတွဲမနေ့3000ခွဲရနှလုံးတွဲဤထဲမှာအထဲမှာနှလုံးတွဲဤထဲမှာနောက်တစ်လုံးပါသေးရ3000ခွဲကျိုးရှင်လဲပါရဖြစ်ဖြစ်ရလေပေါ်ဝါလေးနဲ့ပေါ်လေပစားခုလဲမလာမလဲဆက်ပြီးမှမလို့မသိမစိုးနေဘာလို့အခုဆွဲလို့ရတယ်ဆိုတော့ကိုရက3500လေး50000မဟုတ်ဘူးလေဒီချိန်ဒီချိန်ဆိုကဲပေးပါတော့3500တော့ရှိမှာပါဘယ်ထင်တာနော်ပြပြတာဆိုတော့ဆက်မစိုးနဲ့နော်ငွေလည်းတစ်ခါကိုပို့ကြိုက်တယ်ဘာလို့ဆိုတော့ညီမကဘိုက်ကြီးနဲ့ရောင်းမှာဆိုလေညီမပြေးချို့ရကဲဆက်ဖြစ်တာညီမစိတ်ဆိုးရတယ်လားဒီမှာညီမတို့အရန်များတယ်အဲ့တော့ဟိုကိုကလောက်ကမောရကြားတယ်အမားတို့ကအဲ့လိုမျိုးလေဟိုတခုခုသူကညီမအားစိတ်မကောင်းအယုံလဲနောက်လို့လေနော်ညီမကိုတော့ရှင်းနေရဖြစ်နေညီမရှင်းနေရဖြစ်နေတဲ့ကြောင့်ညီမလာမရှုပ်နဲ့နော်အဲ့လိုမျက်လာရက်ခံချစ်တွေ့ကဲ3000ခွဲမလေးလှလိုက်တာငါငါတည်းအေးရအောင်မရအောင်ရဒါ4000ခွဲ5000ဒါလေးရှိုးတော့ပြတ်ထောင်းရောင်းရောင်းလို့ရတယ်နော်ဒီမှာကဒါလေးရဆိုလေအရှင်ဖြုတ်လို့ရတယ်အကြိုင်းမပြောတော့3000ခွဲဘာဆိုပစ္စည်းကကုန်တာမြင်တယ်အကြိုင်းပြနေလာမှာမတတိမတတိကဝင်နေကြအတိတယ်那放下了咱也提前呀啊等等乖他跟你算了等等乖嗯哪有了没咱听完了我多少钱都忘了我多少钱都忘了咱俩去那给你买他的油咱俩逛我多少钱都把他们送你啊不然呢我还不找你那对吗ကဲဒီမှာဒါကအခု4000ခွဲရောင်းနေဥစား3000ခွဲပဲယူနော်ဒီနေ့ခဏလိုက်တာမိုက်လိုက်တာအော်သူကအထဲမှာဟိုကပါသေးရပဲဒါအဖြူနည်းနည်းတော့ဆုံးတော့မဆုံးတာဟိုလိုမရရင်ဘာမှတော့မဆုံးဟိုလေအဲ့ဒီကအောက်ကိုချဟာလို့ဒီမှာဒါဝေါ်တရှင်နဲ့တုံးလိုက်အောင်ရတယ်နော်ရရတီလေးရရတီလေးရတိတယ်လေတီလေးစိတ်မပူနဲ့ရပါတယ်လို့အဲ့ဒီလူကြီးကအဲ့ဒီသူကရရလို့တီလေးရရတီလေးကအញ្ញောင်ကိုချပစ္စမရှိဘူးလို့အဲ့တီတီလေးရတီမဟုတ်နယ်ဝဲကိုပြောတာကျောင်းအရောင်ကိုချေရရနော်အရောင်ကိုကျောင်းကိုချေရရတဲ့လို့နော်ကဲဒီမှာဒါလေး3000ခွဲပဲယူလိုက်တော့4000ခွဲရောက်တာနှလုံးခွဲပါမယ်နော် तू ကဒီမှာဒါကောဝတ်တရှင်နဲ့တောက်လိုက်တော့အဲ့မှာတောက်ပြလိုက်လဲရရဘာမှပြရမဟုတ်ဘူးစိုးနေရမဟုတ်ဘူးဘလိုမျိုးအဖြစ်ကိုစဉ်းစားရအောင်လဲစိုးနေရမဟုတ်ဘူးတနေ့အခုဒါပြအောက်မှာချခါတာအဲ့ဒီကနော်ဆိုင်မှာတင်တာမဟုတ်တဲ့အတွက်ဒီမှာဒါ4000ခွဲရောက်တဲ့ပစ္စည်းပါဒီမှာဒါလေးကောဝတ်တရှင်နဲ့တောက်နိုင်ရပြီဒါလေးကနော်4000ခွဲရောက်နေအဲ့3000ခွဲပဲယူနော်ဒီမှာနှလုံးခွဲမဟုတ်လို့နှလုံးခွဲနော်သူပြောတယ်နော်ဒီမှာဒါလေးကောင်ဝတ်တချင်တုံးလိုက်ရုံပဲနော်အိမ်ရောက်တုံးလိုက်ရုံပဲဘာမှပြရဟိုကလန်နာကွာလာမဟုတ်ဘူးနော်ဒါလေးကဒီမှာနော်သူအိမ်မှာတုတ်ပြလိုက်ပါကောင်ကဘာမှပြရမဟုတ်ဘူးကောင်ဆက်ပြီးတော့ခိုင်းတုတ်လိုက်ပါတော့နော်3000ခွဲပဲယူ4000ခွဲရောက်နေအဲ့နှလုံးတွဲရမ်းမိုက်တယ်ဒါဟောက်ကဘရန်တော့ fancy မဟုတ်ဘူးနော်ဟောက်က brand မှာ fancy မဟုတ်ဘူး3000ခွဲပဲယူပါတစ်ယောက်ပဲရမှာနော်ဒါလေးကောင်တော့အပြင်မှာလည်းမိုက်တယ်ကြည့်
no ta khó rồi nha má này nhà đâu nè má này nhà đâu để tao lên nha lấy anh con thì là lấy ai mà con nó sẽ con nó chạy nhí vậy là xin yêu tao biết nó tao nào quay anh sao nào ai ai được bị đây đó nó nhưng mà thà lấy nó thà lấy à tao nào quay bà nó na long đây đi na long đây đi thế mà tao long nó thà lấy à lấy tao nè à tao nào quay nó ấp chuối lên sao lại đó ai pi vừa lấp mà nó là họ họ chứ gì à đi nó lâu rồi ấy cái đấy ê hi vết của nhà đi chứ gì à đi bây giờ chỗ này đi xin mà uống rượu giàu vào nó mà mấy ai xin một số này nó ở nhà ấy tuổi trẻ mấy ai tuổi trẻ lại xin một số bạn này nó mà đâu cái gì vậy đi hòa uống rượu giàu rồi đi nó ai chăm được bà lộ xin một số bạn này thà lên là tao sẽ thả xin vì nhà làm bên nó là sẽ xịn tôi lên là lông rồi mày thấy vậy xe trẻ này thì là lọ to trên này trẻ này là sẽ xịn là coi lại từ ra thà lên là tao sẽ thả má là sẽ xịn bà chứ gì à này thế mà này thế thì tôi làm nhà công đi vì nó mà nó là sẽ tôi làm nhà một số bà bia hà tôi công tôi công đi vì nó là sẽ xịn là tao nên sẽ thả bố mai gì là ở ở biểu hiện là cho lý xin mà cho rồi lý anh hiện lại nó bị lại để lý là hết tuổi già mày lý nó anh chào anh chị em là lúc vừa mày thế mà các bạn này nói vậy uống cái tuổi già bao giờ xin nó là sẽ xịn là tao sẽ thả chú sẽ bà mẹ chú sẽ bà mẹ là sẽ sẽ à chị ấy hại tao lắm mà mẹ đâu nó cũng lấy chị cái này sao được sẽ bị nhìn tao mày nhận nó là sẽ sẽ bà là sẽ sẽ bà là sẽ sẽ là sẽ sẽ cái này là cái gì vậy? À, bây giờ nó người tận nhà, nó sát sẹt, nó khâu sẹt à, bà lên đấy, nó tự sụp, nó khâu bà lúc sẹt à, nó khâu là gì? Nó khâu tôi lúc là chỉ làm, tại chỉ, nó khâu bỏ phiếu, nó khâu bỏ là gì? Nhà đây chú xử lý là tao là tao nó bế lệ lý bế lệ lý là tao nó bế lệ lý là tao nó anh yêu lý là mặt là nó thì mà anh cứ hiểu là chị có biết là sao mà học của nó nên nên lý là ngày nào thì lúc đó lý rồi nên là bị vậy nó là tao yêu lý tao và mama mèo đấy gì là tao nó ít thì bây giờ mình dùng phân là tao đây thôi nó thà lên là tao đi đi bế lại đi nhiều đi chứ gì à cho cái này đồng lên luôn là tao mà mami à tụi mình đang tăng làm gì đó anh nhân này tê luôn số bây giờ nó là tao bế lại đi rồi là tao uống cái gì vậy mà nó chú đi à sao công chị làm nhiều đi là tao quá lẹ lâu nằm quá lẹ hồ tiêu tiêu quá lẹ bao giờ mới ra đâu là tao mà cái cả con luôn nó mà luôn sao lại ta? Busan ấy thì nhà mình mà nó lớn quá của mày sao Busan ấy thế? Nó tao nên mà chắc thằng Busan đó, xe đi Busan đó nó sẽ chắc. Nó tao chắc thằng. Nó tao chắc thằng. Hãy subscribe cho kênh Ghiền Mì Gõ để không bỏ lỡ những video hấp dẫn.
ဆက်စရာလေးကွယ်2600ဟို2000နဲ့ကုန်မှုတယ်2600 1 2 3 4 5 6 7 8 9 10မဆောက်ရောင်းတော့ဘာလဲဆိုယူရအကုန်ယူကြရဆိုတော့ပြီးမှာဘူးအမဲလေးအဲ့အဲ့အဲ့ဟိုဘာလို့ဒီရောက်လဲဟုတ်လားအေးအဲ့ငါဆက်တင်းတော့ပြရွယ်ဟာအဲ့ဒီလေအဲ့ဆက်တင်းတော့ပြရအငါကြီးကပြောင်းလိုက်ရှာနေအဲ့ကြောင့်မို့ဒါကြာပြီရှင်းနေဆန်နေလောက်ရှိနေပြီတော့ကိုယ်ကအဲ့တော့အဲ့တော့ဆက်တင်းအခုဆိုရင်ဒိန်း50ဖြစ်ပြီဒါအဲ့တော့အမလေးဒါမတော့အဲ့ဆီးရီယားကမလို့ကောင်းတယ်ဒါမိုင်းလို့အိတ်တယ်အဲ့မိုင်းအိတ်ပြောင်းနေပါလေတော့လုံးလုံးလေးအဲ့ဒီဝင်ဟာအဲ့နောက်မိုင်းကတော့ချိန်နေလွယ်တာဒါကလုံးဝကိုကมันตอดจ๋าลงมาบาดิตอดจ๋าตอดปิดว่ะยุบปิดว่ะဟုတ်တယ်အဲ့ဒီအိမ်မဟုတ်ပါဘူးဒါမိုင်းလွင်နေတာပါဒါကိုလွင်နေရဆက်တဲ့တော့ပြရအဲ့တော့ဝင်ရအသားကိုကြည့်လို့ဒါ AB လေးဒီရဲ့အသားရဲ့ AB လေးဒီမှာလေးဒီမှာဒီ Paris လေးဘယ်နေကမလေးရအဲ့ငါလေးပြောက်နေလက်ရှာတွေ့နော်မင်းစီဘလောက်များလဲဆိုလို့အော်မော်ရယ်လောက်ခဲ့ရတယ်မင်းက15နှစ်ရုပ်ရှင်ရိုက်တယ်လေမော်ရယ်လောက်ကျင်18 15နှစ်ပဲชุดเนี่ยบาดเนี่ยเนี่ยตะไถ่เนี่ย7000ตัวอ่ะครับไอ้เนี่ยชิเสียอ่ะชิเสียอ่ะตาเนี่ยอีนะโหจิเมียนะเนี่ยเนี่ยอ่ะนี่ครับแล้วส่งเจนเอาไว้หลูไปเลยอ่ะนะครับแล้วก็ตอนนั้นก็ไม่เอาครับตัวเราเตียนคันเอาเนี่ยไอ้จอบก็ยังก็มี DMC อ่ะจอบพ่ออยู่เลยๆอยู่ในตัวอยู่ป่ะ4000ไว้อยู่เนาะแต่อะเย็นเลยไม่ရှိอ่ะအရင်ကမရှိဘူးပြောရင်လည်းရှိရဖြစ်ကုန်ပြီအရှုံးသေးဒါတော့အရှင်မပြောရဲ့အရှုံးသေးတွေ4000ကျောပေါ့ရန်တန်တော့မှာအစီရန်ဘရန်4000ကျောပေါ့ကလေးကတော့4000တယောက်4000ပါလားမသိဒီမှာခုဒီအောင်မှာတစ်သိန်းဖြောက်ရတယ်ဒီမှာ4000ထစ်စီရတယ်ခီးပါရသွားလဲမိုက်တယ်နော်ဒီမှာ40004000เนาะลงอ่ะ4000ไปอีกไปย่าไหนล่ะย่าไหนล่ะย่าเนี่ยก่อนสกุลชายเป็นนามย่ามาเนาะปองปองโห4000อยู่2000อยู่แล้วก็ไม่ย่าเนาะแล้วปองย้ายป่ะ1 2 3 4 5 6 7ก็อ๋อ3 out จะไม่อยู่แล้วอ๋อ4000อยู่แล้วเนี่ยเนี่ยจริงๆเนี่ยเดี๋ยวนี้ต้องยังตันเลยตันเลยจะไม่อยู่แล้วเฮ้ยตาไอ้กะลงว่าอติติอไมซ้าเนาะ3000อย่างตันเลยตะแก3000ก็มาไม่เอาจม้าอย่างน่ะ3000ไม่กล้าเนาะอมาถ้าลงว่าอัตตัดลงว่าอนาสาลงว่าไม่ใช่อ่ะนายนาลุญมา2000ตัวเลยยาไปอ่ะเนาะไอ้อันอยู่อ่ะใช่อ่ะไม่ใช่หรอกเตลิอ่ะตุ้ยเหรอเลยอมาพุงนี่ตุ้ยเหรอไอ้ญาลุงมาไม่เห็นเลยรู้จักอ่ะไอ้อันอยู่เนี่ยใช่อ่ะตะเพียงชอบใหญ่ดิไอ้หนูเสียตาไก่น่ะอม่าหาไม่ยอมหรอกไอ้หนูจังหมดเลยอม่าหาอ่ะไม่ยอมทีนี้อย่างไรตอนนี้ก็ต้องเอาเงินแล้วเนี่ยเปเนาะแต่แม้ช่วยไล่ป่าวตัวเดียวคุณน่ะเปอ่านน่ะตัดมาให้ต้องเอาที่มาปองแยกป่ะอืมดาลีเนาะดาลีต้องเอายังล่ะเว้ยกวยดาลีอ่ะลงว่าดีต่อเนี่ยซะลงว่าดาอะคุมาอติจี้ต้องเอาตะตะยังไปอ่ะคุยตัดน่ะไม่จ้าคุยตัดน่ะจูอ่ะชิป่าที่อ่ะจ้างได้มั้ยเออมีจ้องตามาจู้อ่ะฉิแล้วป่ะพี่น่ะจู้ป่ะมั้ยจู้น่ะจู้ป่ะมั้ยเนาะจู้น่ะจู้ซี้เป็ดเนาะพี่อ่ะตัวอ่ะโหต่อเราไม่เข้าอูอไมซ่าทีมาๆจู้หว่านี่ทีมาเอลุเลยอเป็ดก็ซาลงว่าแลนซ์นี่ช่วยหว่านี่มัดบราอยู่มั้ยไฟมาแล้วจิป่ะมัดบราเนาะมัดมาป่ะไอ้ลาเวอ่ะไอ้ลาเวเนี่ยล่ะมึงติดโลติยะมาပြီးတော့ဟိုကပြီမဟုတ်ဟုတ်တယ်ဒါလေးဒါလေးကြောက်ไว้ล่ะကြောက်ပါဦးอ๋อဘူးကြောက်อ่ะလုံးတော့ရအောင်မဲ့တွေ့လို့တော့ဒီနေ့ကောင်းကြောက်လားအမလုံးကြောက်ပါဦးတော့တော့တန်းတယ်ဟိုပြန်ကြောက်ပါမယ်ဒီလေးရည်ရည်မှာဒီလေးရည်ချွတ်အောင်လာဆိုတော့ဟိုကညံမောက်လာတာမှာမနောက်အိတ်လေးထည့်ကြည့်ပြီးတော့တမ်းပြောလာပြောလိုက်ရေနော်မမတမီးကျတော့ဟိုကဒီဘက်မှာဟိုကလှုပ်နေဆိုတော့ပိတ်စီမကြည့်မနိုင်ဘူးမမဟိုဘက်ကဥွာလို့မနောက်ထက်ကြည့်ပေးလေနော်
ချက်ချင်းကုန်တော့အဲ့ဒီချက်ချင်းကုန်ပါလေရှင့်အဲ့အကြီးကလေပြင်သွားတာဟုတ်ကဲ့အဲ့အကြီးကခုကလေတပတ်ကုန်တာကြိုက်ရအောင်မကိုတော့မပေါ်ဘူးတပတ်ကုန်တာကြိုက်ရမယ်ကိုတမားလွယ်ပြီးသားလေဒါကကုန်တာကြောက်မဟုတ်ကောင်းတာကနေမှမလွယ်ထားရင်ဟာအကျဘွားကြတော့လူတွေလွယ်ပြီးသားအကျ ကျွန်မကတော့နားချာခေါ့တော့မပေါ့။ဘကွာကျတော့ဆိုင်ရှင်းလို့ပါ။နော်အဲ့လိုမျိုး။ဒါလေးကလေနည်းနည်းလေးအဲ့လိုလေးပါလဲ။နည်းနည်းလေးတုံတော့ပြောင်ပါတယ်။ဆုံးပါဆုံးလို့။နည်းနည်းလေးအလစ်တက်မသိတာနှစ်တောင်းမဲ့ယူလိုက်တော့နော်။ဒီတိုင်းထားမဲ့သူကြောင်းမေးရနှလုံးတွဲနှစ်တောင်း။နော်။ဒါကလေဟိုလူတွေကမကန်ရသေးတော့အဲ့။နော်လူတွေကမကန်ရသေးတော့အဲ့အစ်စ်တွေကအဲ့လိုလိုဒီပဲတိတ်တယ်နဲ့။ပြင်န
အဖြူစင်မဟုတ်တော့မျိုးပါတယ်အဲ့လိုမျိုးပုံစံလေးပဲဖြစ်သွားတာပေါ့နော်ဒါဖွင့်လည်းမပြဘူးနော်အဲ့ဒါဘီတာဖွင့်လည်းပြရောက်နေအာနည်းနည်းလေးနားတယ်ထိတယ်ပုံးတယ်ပဲ့ဆိုလဲထုံးတယ်ပဲ့ထိရဲ့စင်းနဲ့ညီမပြောရအောင်နော်ဒါလေးကနည်းနည်းလေးဘာမှမပေးပါဘူးဘာမှမစွတ်တော့ဘူးပဲ2000ကတော့အရင်တန်တယ်တမတတညီမရှော့ရအောင်နော်နော်2000ဈေးကို2000ဈေးဆိုတာကဟိုဂျပန်ကုန်သနာချက်အောင်မရတော့နော်2000ဆိုတာအမတို့ဒီမှာနော်ဒီအိတ်နဲ့တန်နေပြီနော်ဒီအိတ်ကနေတန်နှလုံးတွေအကြီးပဲနော်နှလုံးတွေပါနော်2000 1 2 3 4 5 2000နော်နော်ဒါတော့တန်တဲ့ပစ္စည်းပဲအများကြီးထည့်လို့ရပါ2000ဆိုတာလေနော်ဟာမျိုးလုံးပို့လာမှာရတော့2000ဒီအကျန်းကင်တော့တန်ပါတယ်နော်ဒါလေးရချစ်စီရအမှန်မှန်လဲလာဝင်ကြအကုန်ဘူးအဲ့ဆိုအခု3000တန်တယ်နော်နော်ဒါ2000เนาะတန်တယ်เนาะအဲရားရဲ့သူရှိပါဦးရဲ့သူရှိပါเนาะဖြစ်เสียရတယ်ဒီအိတ်လေးကကြတော့တော်တော်အစ်စ်အခုမှထွက်တာဒါပေမဲ့4000ကျောင်းလေးက3000ကျောင်းဦးရဲ့သူလို့ဖြစ်เสียရတယ်3000ကျောင်းဘာလို့ဆိုတော့ तू ကလုံးဝအခုမှဖောက်ထားအိတ်ကူမှ4000ကျောင်းမျိုးဆိုတာ3000ကျောင်းခါရောက်တော့မယ်เนาะဟမ်3000ကျောင်းရမ်းတန်သွားတယ်ဒါလေးဖြစ်เสียရတယ်เนาะအရင်ဖြစ်เสียရတယ်ကျိုးရှိပါရဲ့เนาะကျိုးကြည့်တဟောင်းကောင် brand เนี่ยဒါ4000ကျောင်းမဲ့ဥစ္စာကို3000ကျောင်းနဲ့ပြေးလိုက်တာ။အေးလေ။အေးလေ။အော်အကြီးလာ။နော်။ဒီမှာထားလေး။ခန်းညောင်း။ထိုင်နေနဲ့ခန်းညောင်းလာလေ။နော်။ပစ္စည်းကလုံးဝအသက်ချွတ်ချွတ်4000ကျောင်းရမှာဒီတဲ့ကိုဘယ်လိုလုပ်လို့ခေါပေါက်စီပြေးဆင်းလာလဲမသိခင်ဗျာ။ခင်ဗျာအဲ့ကအဲ့ကျတင်ရ3000ကျောင်းနဲ့ရောင်းလိုက်တော့။ကော်တန်တန်ရမယ်ဆိုပြောဟာလို့အမှန်ဒါ4000ကျောင်းရောင်းအေးကျမအရင်တော့မရှိဘူး။မှန်တယ်ပြောချတာ။ဟုတ်တာပြောဥစ္စာပေါ့။နော်ဒီအကောင်နာကြအဲ့ကောခုပြန်အငုံကျွေး3000ကျွေးအတက်ကြီးကောင်းပါအတက်ကြီးအတက်ကြီးဒီမှာလဲကြည့်အောင်အများကြီးဆက်လဲ3000နော်ကြည့်အောင်3000 3000မခွဲရဘူးဒါအရင်နည်းနည်းပြပြီလေဟောသူပြမပြလဲအတက်မဟုတ်3000ကျွေးနဲ့ပြလိုက်တာနော်ဆောက်လို့ရှက်တဲ့တမရမှာနော်အမောက်3နေ4နေ5နေနဲ့ယူတလုံးနေ3နေ4ယူမရဘူး3နေ4ဆိုမရဘူးမလို့ဆောက်လို့ရှက်နေဒါလေးဒီမှာဆိုပြီးပြောမရမှာကဲ3000စကွန်ရှော့ဒါလေးဒီမှာဆိုပြောမရမှာ3000ဒါအရင်ကြောက်ဦးရမှုရယ်နော်3000ဟွာပါမယ်ဖြစ်စီရတယ်ကျိုးရှိပါမယ်3000ကုန်3000ကုန်3000ကုန်ဖြစ်စီရလေးကဟဲ့ဒီရလေးဒီမှာလေးကြောက်အောင်ကြည့်အောင်ကြောက်ကောင်းလေးရုပ်ကလေးဟောင်းကွာဟောင်းကောင်း brand 2000ကွာ2000ကျွဲမောင်ဖုံးတော့အပြည့်ရချစ်တယ်ဒါပေမဲ့ဘူကခက်ခဲလို့အားနာတယ်ဒီမှာလေ2000ကျွဲဟိုဟာလေးထပ်မိနေတာလေမပြတ်လိုက်ဘူးဟိုစစ်စစ်အိတ်ကလေးထပ်မိရအောင်ဟာအကောင်းလေးကိုကြည့်အောင်အယောင်ဟိုဟာလေးသူကအယောင်သူ့အယောင်အဲ့လိုအဲ့လိုလာကလာဟဲ့2000ကျွဲအရင်တောင်းသွားရေးတော့ပလဲချိုးနေတော့ကိုကရောင်းပစ်လိုက်တယ်တန်တန်လေးကိုရှုပ်လို့ရှားရတော့တူငါကဒီလိုလာနေတူရအောင်ချိလိုရတယ်မမလာဘူးကိုကြည့်ပြီးတယ်ပါဘယ်ဘက်ကလာပြေးလာနေတယ်ဟိုဒါဘယ်ရကျိုးလဲဒီကဘယ်ရကျိုးလားဟုတ်တယ်လေဟမ်အဲ့ဒါဟုတ်လားအော်တန်လာပါ2000ကျွဲကျိုးကလှလိုက်တယ်ကုန်ပြီလားတဲ့ကြည့်အောင်ကျိုးလေးအဲ့လိုလေးတော့2000ကျွဲတဲ့ငါလည်းရောင်းချရယ်ကွယ်ကွယ်အရာတန်ကဲလှူတာအဲ့ဒီလှူတာဟိုတန်းလာပြီชื่อเสียเลย
ไม่ได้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 
ตอนนี้ต้องตั้งไม่อยู่เนาะเท่ากับแบรนด์เนี่ยฟังจริงบอกกูเนาะไม่มาซื้อเยอะมาไหนอ๋อมาไหนอ๋อต้องกูไม่ไหวเวลาเท่าไหร่ใส่หนึ่งจามาสวยต้องหายกูเลยมาต้องตั้งไม่ดีด่ะเนาะต้องตั้งมาเสียไม่ดีเอกเลยอะไม่ดีไม่จู่ว่าเสียสามไม่ดีเสียสามกูจุยกูลองจุยเลยต้องตั้งที่เอายาวเอลี่เอลี่เอเยี่ยมไม่ต้องตั้งเนาะจู่ว่าที่มาแค่สี่ลูกยาดีเนาะต้องเล่นบอลลูนเนี่ยเต้นเนี่ยต้องเล่นงาช้าคนเชื่อคนเสียต้องตั้งเอ้าสรุปเชียร์มาดีกว่าเนาะถ้าต้องเปลี่ยนเป็นเออเปลี่ยนเป็นเปลี่ยนจะเป็นไหมแม่พ่อเรามามากูกลับมาพ่อมาแล้วกูแม่เลยไม่มีอือว่าซื้อมาแล้วไอ้ยังไม่ได้หรอกไปเปลี่ยนตัดไหมไปเปลี่ยนแล้วขนาดนี้ออร่ากองเดือดเพี้ยกองชิมีกองถมไหมเนาะเปลี่ยนตัดไหมที่ตอนนี้กองทายเราปุ๋ยหรอไหมเนาะว่าพี่ดอกพี่บอกว่าชิมาพี่เนี่ยหรืออ่ะซื้อพี่ตัวไปเลยหรอเนาะน้องเพี้ยชิมีจะได้ยี่ไหวล่ะจะได้ยี่ตัวอยู่อ่ะผมยังรู้อ่ะกองลงต้องมีภาษาไหนกองเรียบร้อยกูไม่กองฟ้าไหนกองลงหรอไม่มีเพี้ยซื้อเฉยดีอ่ะเนาะมาเดี๋ยวมาเดี๋ยวมาซื้อมาคุณเนี่ยเพี้ยซื้อเดี๋ยวมาเฉยดีเลยเจ๊ซี่เดี๋ยวมาตัวละไอ้เด๋เนาะทะลุเลยเนาะไอ้เด๋เดี๋ยวมาอันตรายฉิตีบาเลยยังไม่บ่มั้ยเดี๋ยวมามาไปนะมาไอ้เด๋อันตรายฉิบาได้เลยโหบะเพิงว่าเลยไอ้เด๋ฉิตีได้เนาะอ่าบาแล้วบาแล้วอะคือซี่อะยังแหวอ่ะเนี่ยอ่ะไม่มีอ่ะหนีหูอ่ะหูดิอ้าล่ะหนูเลยอม้าหนูเลยอ่ะจังเลยเนาะไอ้เด๋อันตรายฉิตีได้แท้ยังไม่มั้ยเดี๋ยวมาไอ้เด๋อหัวผิดโหลญาติอะคือซี่ไม่ไหนเนาะหลออะคือซี่ไปเที่ยวเพ็ดไปเปลี่ยนตัดไปมั้ยเนาะเปลี่ยนตัดไม่ไปไม่พอกูเปียวหาเลยพอกูพูดชื่อขนาดนี้เนาะ